မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အခမဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်ရှိတော့အချက်ကိုမျော်လင့်တောင်းခံမိ၏။ဆန္ဒပူမင်းဝေတို့ရဲ့ပူလောင်ကျွမ်းမြတ်ခြင်းကိုခံရတော့တပည့်တော်မဟိနှလုံးအိမ်ကိုဖိစီးနှိပ်စက်နေတော့တောကဝေဒနာတရားထံချက်တို့ကိုနောက်တနေရဘဝဆက်ဆက်နိုင်ပေသောအခါမြတ်မကန်စားစေလို့ကြောင့်ဆုတောင်းအပ်ပါသည်အရှင်မြတ်ဘုရားကျွန်တော်တော့တော့ထင်နေတာမင်းစားအောင်မလားစားတော့ရရကျော်နိုင်လို့လည်းဘလုံးမလိုက်တော့သူတို့ကလပ်တဲ့နိုင်နေဆိုလို့လာချွေးမှကျွေးစားခဲ့ပြီမင်းစားပြီမလားရှင်ไอทรတီအောင်မလားလည်းဘယ်ကိုစားလိုက်တယ်အဲ့ဝတ်တဲ့ဒီရှာကြံနေဘယ်ရောက်သွားပြီဟမ်ချွေးနာနေနေရလို့ရှော်လိုက်တယ်ဘာဖြစ်လို့ရှော်လဲရလဲကို့ဘာသာကိုရှော်မှာပေါ့ဘူးရှော်တာမိမရေရောက်ပါမဟုတ်ဘူးလေဟာဟိုငါ့ကိုနေရမရလို့သဘောမထားရမယ်လေအိမ်ပေါ်တယောက်လို့သဘောထားလဲဖြစ်ပါလိမ့်မယ်ဘာစကားပြောရလဲနုနုငါနေ့အတွက်ပြောရမှာငါ့ကိုမြင်ချစ်တဲ့အိမ်ပေါ်မှာလေးသဘောထားနိုင်အောင်ဒီပဲမရှိတာမပြောနဲ့လို့နင်းဖာသာဘဝကိုမကျေနပ်တဲ့အဲ့ဒီကိစ္စကိုဖဲ့ဖဲ့မပြောပါနဲ့ပြောနေပြောတိုင်းလို့ပြောတာပေါ့ခဏရဲ့အဓိပ္ပာယ်မရှိတာဒီမပြောနဲ့ဆိုရင်နင်းလည်းကအဓိပ္ပာယ်မရှိတာလာမပြောနဲ့ငါဘာအဓိပ္ပာယ်မရှိတာပြောနေလို့လေရှိုးကြီးမှာစားတောင်းနေလို့ကြော်နိုင်လာပြီးတော့ဖိတ်စာလာပေးတဲ့ကြော်နိုင်နဲ့ဘောလုံးမဲသွားတဲ့ကြော်နိုင်ဘယ်ကြော်နိုင်အစ်စ်လဲဆိုတော့ငါလည်းမသိဟုတ်ပါတယ်နုနုငါပြီးစလွယ်ကြော်နိုင်နဲ့ဘောလုံးမဲသွားတာပါလို့ပြောလိုက်တာပါငါဘောလုံးမဲသွားတာဟုတ်ပါဘူးခါနေမဲသွားတယ်ဆိုတာငါသိပါတယ်နေလိုချင်တဲ့စိတ်ချမ်းသာမှုမျိုးဒီအိမ်မှာမရနိုင်ဘူးဆိုတာလည်းငါနားလေငါဒေါသဖြစ်ရမယ်၊နာကြည့်ရမယ်စကလုံးကြီးနဲ့ဆက်မပြောပါဘူး။မဟုတ်ဘူးနုနု။ငါအဲ့ဒီကိုသွားတာမဟုတ်ဘူး။ငါညနေရုံးစင်းနဲ့ကလာရှိုးကြီးမှာအရက်သွားတောင်းနေတာ။နေမယုံလို့ရှိရင်စာရုံဖုံးဆက်ပြီးမေးကြည့်ပါ။ငါပြီးဆိုလေပါဇက်တည်းရှိတာကြော်နေနဲ့သွားတာလို့ပြောလိုက်တာပါ။အဲ့ဒီမှာအန်ကယ်ဦးဝေးကြီးနဲ့တော့တွေ့ခဲ့သေးတယ်။နေစာရုံဖုံးဆက်ပြီးမေးကြည့်လို့ရှိရင်လည်းအန်ကယ်ဦးဝေးကြီးအိမ်ကိုဖုံးဆက်ပြီးမေးကြည့်။အော်ကို့အတွင်းရဲ့လူတကာတိအောင်မေးကြည့်မအောင်။အဲ့လူလိုက်မေးတတ်တယ်မေးမစားမျိုးလည်းမဟုတ်ဘူး။
နင်အဲ့ဒီကိုသွားတဲ့အတွက်ငါစိတ်လည်းမဆိုးဘူးမနာလို့လည်းမဖြစ်ဘူးငါဝင်းနေတာဒေါသဖြစ်တာအဲ့ဒီကိစ္စကြောင့်မဟုတ်ဘူးငါကူမှာယူချုံမရဖြစ်လို့သိလားငါကြောင့်နင်ဒီလိုခံစားရလိမ့်မယ်လို့တသက်လုံးကငါတကားမှမထင်မိခဲ့ဘူးနုနုငါအပေါ်မှာရောလောကကြီးအပေါ်မှာပါအမြဲတမ်းအတားကြီးရခဲ့တယ်နင်အခုလိုဖြစ်သွားတော့တော့ငါစိတ်မကောင်းပါဘူးနုနုရဲ့စိတ်မကောင်းပါဘူးဝနနင်ငါ့ကိုမရှိနဲ့အဲ့ဒီစကားမျိုးနဲ့ဘတော်ကမနှိပ်ဆက်ပါနဲ့ယောက်ျားတစ်ယောက်ဖြစ်ပြီးမိန်းမတစ်ယောက်ကိုနင်ဒီနည်းနဲ့ဘာဖြစ်လို့အနိုင်ယူခြင်းရတာလဲနင်ယောက်ျားမဟုတ်ဘူးလားနင်ငါ့ကိုမစော်ကားနဲ့လို့လို့နင်အပေါ်မှာငါဘယ်တော့မှအနိုင်မယူခဲ့နှိပ်ဆက်ဖို့ဆိုဝေးရောအခုဒီပုံစံဒီအခြေအနေမျိုးနင်စိတ်ကြိုက်လောက်ယူဖန်တီးခဲ့တာပဲမဟုတ်လားထင်းတယ်လို့မဖြစ်လာနဲ့နင်ရှောင်မရမ်းချင်လားမနဲ့ဟာတားပြီတားပြီငါဘာမှမကြားချင်တော့ဘူးနင်မှနင်သွားချင်တဲ့နေရာသွားငါဘာကောင်းပါလေဒုက္ခပါလေအကြောင်းရင်အစောရွှဲရှိပြီသားလည်းပဲကိစ္စတစ်ခုရှိနေမှာဟောဘာဖြစ်တော့ပြီးမှာလဲတွားတော့မယ်မမေရဟိုဒီမှာမတောက်ပါနဲ့ကိုကြမ်းမတောက်အေးလေးပေါ့လေးရယ်ဒါဆိုလဲတွားတော့တော့နောက်ကြောင့်ရှင်ဒီကောင်းပါလေတစ်နေ့လုံးကြီးကြိုက်လို့ဆုံးပါဘူးမဟုတ်တော့မောင်လေးခဏမစားခဏဟာသားမမေဟမ်မမေသားဒီသက်ဘယ်တော့မှတော့မချိုးတော့သိလိုက်မမကြားလိုက်တော့ပြန်မပြောနားမထောင်တဲ့အကောင်ဒီလိုနိုင်နေလို့လေရှိဦးမှာသမီးဟုတ်တယ်မေမေဟုတ်ဝင်းနာတောင်ရောက်လာပြီလာသားလာတာကော်ဖီသောက်အောင်မစားခဲ့သေးဘူးဘာမှမစားသေးပါဘူးအလီယာမင်းကစားမလို့ဘလို့ကပိုးချက်မင်းကလည်းမထွက်လာအေးဒီကောင်ကလေးတော့လုံးဝပိုးချင်းပဲတော့မှမစားဘူးလူတိုင်းကိုသူဖြစ်စေချင်တာဖြစ်ရမှာ။ကဲဒီမှာပဲစားတော့။ဒါပြန်မရောက်တယ်။နုနုကအဲ့ရနိုးဗလား။နုနုကဖုန်းဆက်ခေါ်လို့ပါလေ။ကိုမြတော်ကလည်းပါလား။နေကောင်းပါလေ။နုနုဒီနေ့ဈေးသွားမယ်။ငွေထုတ်ထားလဲဟုတ်ကဲ့။ငါကိုယ်တိုင်းပဲသွားမှာပဲ။လှက်လှက်ဝင်မရှိဘူး။နောက်လူချအောင်ေ။မောင်ပြောတဲ့ကောင်မလေးရရမှာလားရမှာပေါ့ညနေသွားကြည့်လိုက်ကြမဝင်းကရွာပြန်သွားလားအဒီအေးအိမ်မှာခလေးလက်ချီတာမဟုတ်ဘူးတပေးချက်တန်းနဲ့အဝတ်လျှော်ဖွဲရတာဘူးပြင်မနဲ့ထင်းနဲ့သွားကြပေါ့ထွက်သွားတဲ့အိမ်ပေါ်တိုင်းကလုံများလို့ထွက်ကြတာမှမဟုတ်တာပဲသူတို့လှုပ်ရတာတဲ့မမတို့ဆူတာပြောတာနားပုမခံနိုင်လို့ထွက်ကြတာကြီးပဲတရားတဲ့ဟိုကောင်မလေးကတမောက်တို့ဒီနေ့ဘာလို့ပြောနေရလဲကြားရနော်ဟောမေကိုယ်တော့ဘာကိစ္စဝင်စားနေတာထသွားမယ်ဟဲ့ဝနာအိမ်ကဘာမှစားမလာရဘူးနုနုကသူ့ကိုအငတ်မထားပါဘူးအနီးရယ်ကဲလာသွားပေါ်မယ်စမ်းလို့ကြနေမယ်မေမေကဲကင်းနေအောင်စားလာကြနေရာလေးငတ်ကူငတ်ရော့ကားတော့မင်းစားလို့ဘောဟာမနဲ့ငါတော့တာလိုက်ခဲ့။ဘာစကားမှမပြောနဲ့လို့နားတဲ့ကိုဒါစူဇန်နဲ့နော်နော်နဲ့တန်းနဲ့ပဲပြရမသားပါ
Mau apa lagi cari dah? Cepat dah, tuh kau mewah, no? Awi. Tuh lo life ada dua benda. No, memang ni yang jenar. Memang ni macam ni. Kau bau, kau abio lah. Kau ni apa dua luwe? Tapi life ni je lu abio lah. ใช่ไม่ใช่ว่าจะเอาเนาะเฮ้ยที่มาโมงดีโบทากันเลยนี่บ้าจังเลยอะไรเนี่ยนี่ยีซาหรือบ้าหรือเปล่าตอนนี้ใช่ไหมเอ็ดดี้นี่มายีซาลีเดียวสิบอ่ะแต่เนี่ยมาจ้าโลกูมาปิวอาจจะทำเป็นลาชก ไม่ช่วยด่าเลยที่แบบไม่ใช่อ่ะงาเฉาเนี่ยยีซาพิจารณาอ่ะอ๋อไม่พิจารณ์เลยนี่แบบน่าเลยสิน่ารำบากอ่ะที่ตัวเนี่ยเจ้ามาเปลี่ยนตัวงาของกองมาดีจ้ะเบ้ใจดอมฮะนี่ใจไม่กองมาเลยเจ้ามาชินีนู่นล่ะชีว่าไม่ใช่ดีกว่าเล่ามันเนี่ยเนี่ยเบ้ไม่มาว่ามันไม่ใจเอาคู่เดียวเปลี่ยนตัวทำไมโหดีจ้าลูกเบ้แบบนั้นเฮ้ยนี่ดูไม่จ้าดิไปเนี่ยวัดกลางวิเชียร์ ตัวอาบีเอาพูดดิพูดอะไรก็มาตีจ่าเลยอุ้งบุ้ยลงไอ้หนุ่มช่างหน้ามาอ่ะเชื่อมาบอกดิลูกว่าไม่ไฟเนี่ยสุดยอดลุ่มยาวใจเนี่ยต้องตีจ่าอารมณ์ตัวมันไม่ไหลมาหมดอ่ะไหลมาบอกดิลูกไปแล้วเนี่ยมาไหลอาบีไปเพื่อตัวอาบีอ่ะไม่อ่ะไม่อยู่ในจิ้งมาลีกบัวมาหมดอ่ะเฮ้ยเจ้าอีสุนลาวายบีอ่ะจิ้งเนี่ยต้องมาตีจ่าเลยไหมวะไหลมาบอกดิลูกไอ้อุ้งเทนเนี่ย เราเพ่ยไปยามันเนาะไอ้แต่ท้องเขาโม้มาจุยามันสีเนื้อตรงมุกตะกุยูซ่างาเราข้อจะติดเด็กเป็นตัวท้าฮะยังเอาไปเอาไปอยู่อะไรยูดอยาอีเด็กเลยเพ่ยสบายๆกังวลเลยทุกคนทุ่งนาทุ่งนาเฮ้ยวันน่ะ ไม่ไล่ไหมสิเดี๋ยวเลยนั่นน่ะนั่นน่ะใช่เราไม่ไล่ดอกจอยนู่นเนี่ยพอรู้มาตัวจริงอ๋อมาตัวเหรอยันนี่ใจงาตรงนี้เป็นยังไงเนี่ยมันจะเล็บจะเล็บเชื่อป่ะเดี๋ยวนี่พอรู้มาไฟนี่ค่ะใจนี่จะทำอะไรจะมาลุกฮัลโหลไอ้สองงาเล่นอะไรมึงดิเขายี่อะเวรุ่งมาเลยมีอะไรรู้อ่ะมาไล่สามันอะไรเลยพอรู้มาดูไล่มึงเลย ไอ้ฉันไล่เขาไปสิโอ้โหดูว่าแย่เนี่ยนะจ้าเจ้าหนี้มาเลยชุดลูกชิ้นเลยพี่อะไรวะนะไอ้เมื่อวานแค่เด้ออ่าไล่มาไหมยินดีด้วยงานไล่ไหมงานไล่ยังยินดีด้วยเนี่ยโอ้โหอ้ามาไม่เบี้ยวเลยเนาะงานไล่ตัวไหมถ้าง่ายนักฟุตบอลกันเลยโอเคคนน่ะอ้ามาเบี้ยวเลยนะไหนน่าเล่นหมดกันใครจะเข้าเกี่ยว ไม่เอาไม่เอาสิดิไม่เอาดูนั่นเองอ๋อนั่นแม่ไปมีอะไรบ้างเนี่ยตุ้มยาอินเดียอันนั้นไม่เป็นบ้างไม่เป็นไงคู่จังคู่แบบเวน่าฉันจะซีคุ้มลงมาฮ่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 าฮ
ไปจ๋าแล้วจิอยู่เนาะบาเป็ดซี้มาก็ไม่อยู่ได้อ๋อเส้นไม่สู้มันเนี่ยอกูเองเส้นไม่ติดลูกอ่ะนะเมียเคยเนี่ยล่ะโอเคเคยนะเคยเคยตะลงเนี่ยล่ะหอดแต่เคยเนี่ยเฮ้ไข่หมูขอล่ะเนาะๆอภัยจะไปจะไปเลยมะเนี่ยญาลาไปขอล่ะอ๋อมะน่ะเคยเนี่ยตุยตัวล่ะโหเคยน่ะตะโค้งมาพี่อ๋อนี่ลูกงาถั่วจ๋าเมียอ่ะแกคิดลุกเสียชื่อตั้วลูกขึ้นมาพี่อ่ะพอก็มาดิ
ီးတယ်ဟုတ်လားပြီးပြီပြီးပါပြီဟဲ့ကျမမယူရအောင်ခဏဒီနေ့ငါ practical ရှိရတော့နေပြီးတဲ့ဒီစားလိုင်းမရှာရနေနဲ့အာနှုတ်ခမ်းမရတော့လာမဆောင်ပြနေတယ်ကဲနေရမယ်ဆောင်မယ်နေပြီးကဲနေလာခဲ့ပေါ့မလိုချင်ဘူးမလိုချင်ဘူး practical ခမ်းမရအောင်နေမှာပြီးမချင်တော့ဆောင်ရမယ်ဟုတ်ပြီပြီကျွန်ယူသွားပြီးလဲခင်ခင်မောအင်ယူမရှော့လိုက်နဲ့နော်အဲ့ဒါ try wash ပြီးရအောင်ခဏပေါ့မယ်ဒါတော့နဲ့ဈေးလိုက်ရမယ်။နောက်ခင်းရသေးဝရမှာ။ဒါတော့အားလုံးပြထားမယ်။အဲ့ဒါနောက်လူကြောက်မှတ်ထား။ဒီတော့။အမကြီးစေတော့အောင်ကြာ။မတက်နေကြောင်းဆင်နေတာ။လူရဲ့ကံကြည့်။မဆိုးပါဘူး။ရှင့်အမကြီးရှင့်သမီးတန်ခံနိုင်ဖို့ရည်ကြည်တယ်။ကိုကြီးစားပြီးတော့ညာညာတတခိုင်းနေခိုင်းနေတာတော့ခိုင်းပေါ့။အိမ်မှာခဏခဏကြည့်ကြောင်းလို့သွားနေမကောင်းဘူး။ဆောင်းပါရဲ့ကိုမနာရဲ့ဒီသားကဒီသားကအတန်းသားရင်းနေတာပြီးတာ။ခဏနဲ့စလာရကိုနောက်ကိုလိုက်တာဒါမှမရှိလိုက်တာဖြစ်တာ။ဟဲ့ဆောက်တယ်ပါ။ငါတို့သီးတော့ပဲ။ဒီသားတို့ဘာစီကိုခိုင်းတော့တော့ဒါမှမဟုတ်တော့တစ်ခါမှလုပ်ဘူးတာမဟုတ်ဘူး။အောင်းမင်းကဘယ်နဲ့။ညဒီမှာလာပြီးချိန်ဆိုင်တာ။ငါတို့ဆောင်းလိုက်တာနဲ့။ဟဲ့။ဒါကဘာစီကိုကြည့်တာပြောနေတာ။မင်းအားသိပါဦး။ခုနရှင်ရရှူရင်းနေရမှာ။ဒါဘာကြောင့်လဲ။ဘာတပည့်သမီးကလေးရအားနာဖို့ကောင်းလေ။ဘာလို့အားနာမှလဲ။အားနာနေရမှာလို့။ဒီသားမဟုတ်လို့အားနာရတော့။အားနိုင်တော့နေငါလို့တစ်ခါဖဲမင်းကလေးနဲ့မှမပေါင်းနဲ့ဒါသွားမယ်ချစ်မခက်ပါဘူးငါမောင်ရဲ့မင်းတခြားကောင်မလေးတို့တိုက်တော့မှဆိုးလို့နေမှာပေါ့မင်းကိုယ်တည်းကသူ့ကိုယ်ဝင်လေးနဲ့ဖွင့်ပြောလိုက်လူကြီးတွေအားလုံးကသဘောတူထားပြီးတာဟုတ်လားမမရကျွန်တော်မှတော့မချစ်ပဲစိတ်ကူးမလွှဲစားပါနဲ့ဟိုနာရာတူရီတော့တမီးกว่าတူရီတော့တမီးပိုင်ဆိုင်မှုဆိုရင်လေအနည်းဆုံးကြံခင်တိန်450ရုပ်ရည်ဆိုရင်လဲမဂ္ဂဇင်းမြင်တဲ့ပုံအဆင်ဝင်နေနော်အကိုရတယ်အိမ်တော်ရဲ့ကိုစီးပွားတွေတွက်နေလို့ဘယ်ဖြစ်ပါမလဲတွေ့ရတယ်ကွနာတွေ့ရတယ်လူကြီးတွေရဲ့သဘောတော့ငါကုန်တည်ပြီးသားတနေ့ကျရင်အဲ့ဒါတွေကဒုဝိုင်းလုံးအောင်မယ်အလုပ်တွေဖြစ်လာမှာဒါကြောင့်မလို့မျက်ချီမပြတ်လည်လာထားတာပေါ့ကွာမောင်လေးကသာသူ့ကိုမချစ်ဘူးပြောတယ်မောင်လေးအပေါ်မှာနနိုးထားတဲ့တန်ရုံးစရာမသေးဘူးနော်။အဲ့ဒီကိစ္စနဲ့ပတ်သက်လို့နောင်ဖြစ်လာမယ်ပြဿနာ။သိမှမဟုတ်ဘူးနော်မောင်လေး။မောင်လေး။နောက်ကျလိုက်ရ။ဒီနေ့မနေ့လည်းနနိုးဖုန်းမဆက်ဘူး။မိမိတော့ဇေယျပြန်လာပြီ။အဲ့ရတာနောက်ကျသွားလို့ပါမမကြီး။မိမိရော။မောင်ရှိပါတော့ရှိပါအားလုံးလို့ပါစားပေးတဲ့မဘုံဘူးနှစ်ရက်ထက်နဲ့တုံးပြတယ်မင်းတို့နည်းနှစ်ရက်ထက်နဲ့တုံးအောင်နော်တပတ်စာပစ်ချဘာမှစားပြီလဲအောင်စားတော့မရဟိုနုနုတို့အကြောင်းပါပဲစားတော့နုနုကတားနောက်ချက်တောင်းညမ်းနေဦးမယ်တောင်းရမယ်မိုက်တော့ကောင်းပါပြီကောင်းပါပြီတိုင်းတို့ဖျားဘေးပြောက်ပါမလဲဆေးတောက်ပြီးချွေးထွက်มาပြောက်มาပေါ့မမေရလဲဆေးတောက်ထားတာနိုင်ဝက်တောင်ရှိပြီအဖျားမပြောက်ပဲနုံနုံဆေးပြောင်းတော့ပေါ့ဒုက္ခပါပဲမိနိုးရေဆေးဘက်လဲအောင်လဲတောက်အောင်มาပေါ့ချက်ချင်းကြီးပဲပြောက်နိုင်ပါပဲနုံချက်ချင်းလောက်အောင်လုံးပါပဲဒါမှကြောင်းနဲ့ပြန်တက်လို့ရအောင်ဟုတ်ကဲ့ကြောင်းမတရားလို့လဲဘာဖြစ်လဲလူနေကောင်းမှအရေးကြီးတာတကယ်တည်းအခုမှကြောင်းစာကိုလွန့်နေလိုက်တာမမေမသိပါဘူးမနောကြောင်မတိုင်ဟိုကောင်ဝနာလွတ်လပ်ရေးရပြီကြောင်မကောင်မလေးနဲ့သွားလုံးနေမှာတကယ်တော့ဖြစ်နေလိုက်တာလုံးတော့ဘာဖြစ်လဲပဲ့ပါသွားတာလေပြောလိုက်စမ်းပါအန်ဒီရာတခါတခါသူလောက်တော့လေတကယ်ချင်းတော့တကယ်အားလာဖို့ကောင်းတယ်တိုက်ရိုင်းလာလေအန်ဒီရိုင်းတော့ဘာဖြစ်လဲဟဲ့
तू तंगे जेनी सुरा ले सकार पे लाइन टे ही ही ने छोए भी ना ते आई टे ना आवे तू जा ले ना यही आउट आम चीज़ ते है ने तो ना दे ते पी में नी ने ओ कहाँ भी आगे नी ओ में मातवान तो तू नी नी जाम डन है ना बो ना यू में भाई तंगे जेनी ने आया पाया तू है क्या ना นี่เลยจ้างไม่ได้อ่ะพ่อไม่ได้หนูไปเพิ่มเลยจ้างตีให้เพิ่มตีให้ตีได้เลยอาสงงาแล้วจ้างไล่มาอ๋อเนี่ยหนีมาไม่กล้าหนีไล่หนูไปเพิ่มเลยฮะเนี่ยอาสงงาจ้างก้าวตัวเนาะอ่ะพาตามมาไม่จ้างจริงอ่ะจ้างอย่างไหนอกงไล่มีมาจ้างมางาหลุไปเว้ยยุ่ยๆๆๆเลิกเดี๋ยวเสร็จตันจ้างเลยอะเตยเว้ยแม่เอ้ยเดี๋ยวจ้างกูจ้างได้ยังไงกองทุก เจ้ามาเจ้าสิลูกเอ๋อไปตั้งเปลี่ยนน่ะล่ะพามาลาหรอกว่าโมชุนี่ดิเนี่ยจ้ามาไปลาหรอกดิเอ๋อฮะกูไปบ่มั้ยอ่ะใส่จ้าตะดูเนี่ยมันไม่ตุ่ยบ่อูโอ้บะยะตั้วสกาเปียวมานี่แต่เด็กเนี่ยไม่ใช่ล่ะดิชอบเปียวมึงเนี่ยโหลนี่ลาหรอกมั้ยสิงานเนี่ยยุ่ยๆขึ้นเนี่ยเนี่ยไม่อยู่แล้วมันไม่ตัดน่ะดาไปหามันจ้ามาไปลาหรอกน่ะเดี๋ยวดูแล้ว ลูกๆอ่ะมาเลยแล้วก็ว่าดูจอมเตะดูสายตาโอ้กูไข่แล้วแล้วตะชาอันนี้ตะมีเนี่ยเสร็จสรรค์ลูกๆก็ใจปู่เมียกูได้แล้วก็ไม่เป็นอ่ะตาโอ้กูดูเนี่ยตะหมอกดีดูเนี่ยซั่วๆเนี่ยจอมอ่ะคณะๆเนี่ยน่ะปู่เนี่ยเพี้ยตะคาตะลีตะแท้ๆอย่าอ้านน่ะกูก้าวน่ะแล้วสีมากูเนี่ยลูกๆสิกูจ้องอ่ะพี่ๆเสียแล้วทุกที ยิ่งดูเสียงสุดแล้วมามาบอกว่าดีกูจะว่าลุงลูกก็ติดชิดเดี๋ยวดูที่เราตัวมีหมดแล้วกูจะว่าตัวมีเสียงเนี่ยปัตตาบีที่พี่กูจะข้ากับพี่กูเลยลุงลูกสู้ได้ลุงเล็กขนาดยังไงจงจิตใจชาเลยเด็กพี่ป่ามาตัวมีเนี่ยเล็กทับสบอดูในมือเฮ้ยนะงาตาบุญยืนพี่เจ้าเลยลุงพี่ดูเราเอ็ดดู ตัวใหญ่แล้วเว้ยอินี่ตะมิชินสรแล้วเว้ยยีพันตําบันไปเจอเรามาป่ะงาตากะนูนูเยสิงนูนูเยตะโบแล้วตีหีตาเว้ยแล้วย้อนนี่ถุยนี่ไปไล่บ่ตายนูนูตาขึ้นมาเอ็มมาเลี้ยวดูด้วยพี่บะรู้มาใส่กูรู้ไม่เอาเว้ยแต่ย้อนนี่ไงสกาเปียวบาดิเมตายเอ๋เงินเงินเล็กๆอ่ะตูนี่อตูจี้ล่ะจ๋าตูรอ เชื่อสุดเรื่องของจริงอ่ะลุยเรื่องนี้กูเปลี่ยนรูปแบบมาเลยพี่พี่เนี่ยน่าเลยเล็กขนาดไหนมาบ่ตาตาหนูหนูกูนี่มาได้ที่เอาหนูรอเช็ดเด็กมาเอ้อตาเยอะที่โบตายไม่มาตัวตามสะเพเนี่ยกูตัวตาอายุหนูทิ้งนี่ราก็เป็นตันเยอะตาแต่ช้าไม่คลีดีกูกูรู้เวตาขึ้นตัวไหนบ้างมา มาขึ้นตัวไหนมู้ได้ยินเอ๊ะอาชีพสุดเลยเจ้าอาญาก็แต่เพี้ยเพี้ยดูอาชีพใจเป็นปกติมีบาตายแต่อุเนตอุยาปีจาร์อาชีพมาปกว่าตาใส่เทมาแล้วไปรู้มาเจ้าเนี่ยตัวเล็กไหมเราไม่เทมู้ไปไปอาชีพนี่รู้อะไรได้ตายไปเลยตามมาเชื่อไหมกูชินี่รู้ละคุณน่ะ สกัดเจอแล้วไม่ติดดีมาเข้าบ่ไปอ่ะนุ่นๆปอกเกี่ยวไอ้ซั่วๆนี่ตามาเข้าได้จังเสียงเปล่าเนี่ยมาเข้าแล้วปี้ดาบ่ไปได้ตาปี้อ่ะปี้เกียวเปียถ่าล่ะนุ่นๆอ่ะคลีนสิทธิ์ไม่คงดากล้วยหิ่งชิดขึ้นเนี่ยนูได้ติไม่คลีเดียวป่ะตานี่
မင်းပေါက်နေတာတော့မြင်တာပေါ့ဘာလို့လို့ဒီမြင်းကြီးကိုတူးနေတာလဲလို့မေးတာဟုတ်တာခင်မြတ်နုံကငါမွေးဖို့တဲ့ကန်တူးခိုင်းတာတူးလေတော့ပေါက်ပြီရပါလေခင်လုံးနိုင်ပါလေကြည့်မကောင်းပါဘူးနော်ကြံလို့ပြောပါမယ်။ဟဲ့ပေးပေါက်တယ်။ခင်ကိုခိုင်းတာ။ခင်မလို့ရင်အဆူခံနိုင်မယ်ကွ။မင်းကလေးတယောက်မြေပေါက်လာလူမြင်လို့မကောင်းပါဘူးဗျာ။ပေးစမ်းမပေါက်တူတို့လို့ပေးပါမယ်။ဟုတ်ကဲ့ခင်အဆူမခံရအောင်လို့ခင်ကအော်ဝနာတောင်းနေဒီကမြေကြီးကိုတည်ပြီးတော့ခြံနောက်ဘေးမှာသွားပေါက်။ဟုတ်ပြီ။ကဲပေးပေါက်တူ။ဟိုသွားယူလိုက်လာလာလေးလို့ငါသေးသေးလေးကိုအလှမွေးမှာပါလေခင်ကစားတာကြီးမွေးမယ်လို့ထင်လို့လားအတူခိုင်းတဲ့နေရာကိုပဲကြည့်ပါဦးခင်ကသိဘူးလေဟောခင်ရဲ့နှုတ်ကငါမွေးမယ်ကန်တူးစီလို့တူးပြနေတာကဲကဲကဲအခုသိပြီလားအေးကြည့်ချင်းအောင်ကိုယ်ရဲ့ဆက်ပေါက်ထားလိုက်ငါတော့ခဏနေပြီးတော့မှာပါခင်ခင်ဝနာဒီထားပါလောက်နာလေခင်ရောမြေကြီးသွားတော့နေဟာငါခင်ကိုတူခိုင်းတာလားအေးလေငါလည်းအမြင်မတော်လို့ငင်လို့ပေးနေတာဟောခင်ပါလာခင်လုပ်နေတာလားအကူကတော့သူ့လုပ်ပေးမယ်ဆိုပြီးအကူဖာတာကိုဟုတ်ပါတယ်ငါဘာသာငါဝင်လို့တာပါ Okay နုနုကတောင်းလို့သွားယူနုနုလည်းကိုတည်ပေးတယ်အာနေအေးသေးထိုင်ကြည့်စမ်းပါဟာလုံနေတာလည်းမဟုတ်ဘူးနဲ့နုနုကအော်ဝဲဘာလို့မလုပ်နေပါလဲပေးတာဟုတ်ဒီကစခင်းနေလို့ရေဘလို့ပြန်ခေါ်စမ်းခင်းရနုပြန်မလိုက်တာခင်ရဲ့သူများတွေခေါ်တယ်လို့နုံနုံလိုပဲခေါ်ပေါ့တကြိုက်မှဆင်းလို့ပါနမဲပြည့်စုံခေါ်ရင်ပိုတော့မတိုက်သေးဘူးနုံနုံလိုပဲခေါ်ကြောက်ဟုတ်ကဲ့နမဲเนี่ยเปียกเฮ้เฮ้นะนะนี่เหรอนี่เหรอ
แค่พากี้ตั้งห้ามวยเชียวแค่เนี่ยตั้งห้ากันจีดูเบียเอาไหมนาโรยเองอ่ะไงทอดจ๋ารู้ค่ะดาซูละติเปลี่ยนรู้ค่ายหมอเข็นค่ายอ่ะจี้ค่ายมาฮะตอจ๋าอะเย็นดูเลยรู้เปลี่ยนเปี้ยนเลยโหเฮ้ตูลงไหนเนี่ยสรุปงาค่ายน่ะบ่ฮะเลยเนี่ยงาเนี่ยล่ะงาอ๋อเนี่ยแหละจ๋าเลตูล่ะเนี่ยบ่รู้จ๋าทอดจ๋าจี้เนี่ยเนี่ยลงไหนเนี่ยบ่ดิเอ๊ะตูไหนบ่ตูพี่อ่ะตูเนี่ยเนี่ยตูแม่เนี่ยไอ้เนี่ยเปลี่ยนมั้ยลงอ๋อพี่กันนี่โหเดี๋ยวกูเลยถ้าด
别管你。好点嘛嘞，你那啥多着呢，下一点，爬到上面我。啊，爬到困难哪里啊？你让我们，你让我住下来住。给好，给，住好。ဒီတော့ပြီးပါမယ်တက်တော်ရတော်ကြီးပါစီရဟိုမလေးနုနုရဲ့ဒီငွေတွေပွဲပြီးငါမလို့မဲ့ပွဲပါဘာမှမဟုတ်ကဲ့ဟာဟုတ်ကဲ့ဟုတ်ကဲ့အမေဟိုဘက်ကအမေတက်ကနေပြီးတော့အိုက်ခံလိုက်တော့နော်ပြီးပြီးနေဟုတ်ပါဘူးတို့ရဲ့ဘုရားထားတဲ့အဲ့ဒါစိတ်ချမလေးစိတ်ချတယ်မှာဒီဒီစိတ်ချစိတ်ချဖြစ်ဖို့ဖြစ်စေရဟာဟောင်းနေနောက်ကျနေတာကွာသူများရောစားလို့တော့ပြီးတော့ဒီကုံပေါ့ကွာအင်းကြီးကြီးလို့တဲ့6အောင်ထိုင်စောင့်နေတာသူများကြီးကြအထင်ကြီးလို့လာလာလာဟာကြီးဟောချာချာမပွဲလဲရမယ်နာမည်ဘယ်လိုခေါ်လဲခုနကကြော်နိုင်သူကတက်ထုံးနေကဲဟိုလူကြီးရောမှာအရင်တော့ထည့်ပေးလိုက်ပါတော့ကြာနော်စားမစားပါနော်ကောင်းမရနဲ့။ငါမြခင်နဲ့ဖြားနေနော်။တော့ပါလေကွာ။နုံနုံလေးမကူပေါ်တော့မှလာလို့တဲ့ဘင်းကလေးပါ။ပြောအရင်နဲ့အားငယ်တယ်။ဆင်းနေဆင်းရဲ။ဘယ်ဘာမနာလို့ဝင်လို့ဖြစ်နေ။မတို့လှမ်းထားတယ်ကြောင်ပြောတာ။စားပါ။အဟိလည်းမရှိတော့ပါလား။ဟမ်ဒီမှာဟုတ်နမကင်းငါသွားယူနေမယ်နော်။မအော်နဲ့ငါယူပေးမယ်။ကောင်းဆုံးဒီကိုအောင်မဲ့များရမလားအောင်မေးရခုမှပဲလာတော့ရင်းတို့တော်တော်အားကိုးရတာပဲဟဲ့ဟင်းတို့ငါဝင်းနေလက်ဆောင်ပဲမပေးကြတော့ဘူးလားဟာဝဏ္ဏတယောက်လုံးလူဆောင်ပေးထားတာပဲလက်ဆောင်လိုသေးလို့ဝဏ္ဏောဖေးသွားတယ်အထဲသွားတယ်ဟေးသွားခတ်တယ်ဟေးသွားခတ်တယ်တူလို့ရှင်ရှင်ရှင်ခေါမထွက်လာဟုတ်ဘူးကောင်လေးကရမ်းတော့တယ်ခင်အားလာလို့ပြောတာကဝနာအမလေးဟင်းခါထဲလေးကြားလိုက်လိုက်ဟာပြီးပါပြီကမင်းရတယ်အမမလေးခင် you are the ကြည့်ရရင်တော့ဟင်းဝါတော့နေမွနေရတဲ့ဆက်တဲ့ကြိမ်ညောင်းတော့တကယ်နဲ့ဆက်တဲ့ကြိမ်ညောင်းတော့ဟင်းလေဘာဖြစ်လို့ခါခါမင်းညာလဲဒီတော့မယုံအင်းရှင်းမှာဖေဖေအောင်မယုံရှင်းပါမေးဟုတ်ပါလေကွာနုနုကဆက်တဲ့ကြိမ်ညောင်းပါဟင်းဝဏ္ဏသိတာပါညပြောပြလိုက်ချင်ပါလေအကောင်ကြီးသိပါဦးနေက22ကြိမ်ညောင်းလားလို့မင်းကလည်းလုတ်ပြန်နုနုကတကယ်22ကြိမ်ညောင်းပါလို့ဆိုနေဟင်းဟင်းမနှုတ်ပါနဲ့ဟာဘယ်ဆိုပါလေဒါနမြောင်ပြည့်ပြည့်စုံကျူရတာလိန်တော်ကတော့စဉ်းမကင်းလိုက်ပြန်တော့နော်ကျူလိုက်ပါဟာနာခုနကနေကသင်းနေတယ်စဉ်းမကင်းနေတော့အေးငါသိမ်းထားတယ်ငါသွားကြည့်လိုက်ပါအများကြီးရောโอเคဘာလို့ဒီမှာစားနေတာလဲပင်းရှင်းမှာလားစားရောအော်စဉ်းမကင်းနေစားလိုက်တော့ပြီးသွားတာပဲကိုနေဘာလို့ကျူးလဲခင်ဗျားတို့ပြန်我身边没见到你了。我找你呢。没没没，我被警察来了。身边没见到你了，你讲来了，把名片留了没得？好没，姑妈碰你了，听呢。两年刚买的了，超交利息了。嗯，是奶奶。什么？
တော့မကင်းသွားရတာတနေ့မကင်းနဲ့ဖြစ်နေတာဟုတ်လားဒါကကျွန်တော်ရင်းလို့ဟာတနေ့ဟင်အိရှာပြောမှဟင်းနေနေပြဖြစ်နေတာအဲ့ဒီအများကြားရတာကညနေကြံငတ်တရားလေးမျိုးမျိုးပြောင်းနေကြတယ်။ဒီတော့အခုပဲယူလာပါပြီ။ဟာညကဖြည့်ပြီပေါ့။ဘာလို့လဲ။ဒါမှမဟုတ်အဲကိုချွေးလဲချွေးရတယ်။ညလိုလဲပြောင်းခါရင်မျိုးမမြောက်ဘူး။မဆိုင်လို့လေ။မိဘဆိုင်မှာလည်းနေမှာရတော့ငါမျိုးပြန်တော့ငါသိမ်းခါလာ။တော့တော့တော့ဟာ။ဟာ။ဒီလိုလား။ဘုကောင်။တို့ကြောင့်တော့။ဟဲ့။ဒီအဲ့ဒါယူတော့ပိုင်လေးနဲ့ဟိုတော့ပေါ်ဆုံးလာမယ်။နည်းနည်းတော့ရတာပါ။ဘုကောင်။ညတော့မဆုံးဘူး။ဒီလိုလာလာနေတယ်။ဘာလို့မကွေ။ဆင်းရရလဲ။ဘာမတော်တဆချစ်တာပဲ။ဟေးဒီလိုလေး။ရပါလေ။ငါလုပ်ပေးတယ်။ဆက်နေခေါ်နေပြီ။ဟုတ်ပါ။လုပ်ပြီးလေပါ။ဆန္ဒပြေ။ဒီနေ့ဒီနေ့ဆုံးမနေပါဘူး။ဒီနော်အဲ့ဒါဟိုကောင်ကနာဒီနေ့ဒီပြညာလေးခတ်လို့လို့ဒီလိုဖြစ်တာ။ဒီနော်ဟာလေ။ဒီနေ့ပါလို့။တော်ပြီ။အဲ့ဒီလူကြောင့်တက်။ဒီဟာတမင်ငါလို့တော့ဟောပါ公媽麗啊沒借沒輸了借了吧陰陰悠悠哩依咧依沒捧沒吧娘奴呢到散盡了沒慶我吃你了輸了這樣娘奴提贏了徹底拿啦雞雞啦滴滴啦哭巴塞咧過哪咧奴奴巴嘛撇滴到吼阿杜多阿杜啦等年輕線哩巴的哭嘛哭沒補滴於這民伯卡看殺借哩娘奴伯卡民伯不老地奪切擺散他咧輸啦哪路哩見你滴你啦呗မင်းကပူသည်မှာပါအချောင်းမသိတဲ့လူတွေကတော့မင်းနဲ့မြတ်နိုးနဲ့ထင်းနေကြပြီလို့တောင်ထင်တာခုမင်းကခင်းကိုချစ်တယ်ဆိုတော့ငါတော့တော်တော်အားတင့်သွားတယ်ခင်းကိုမြင်းမြင်းညင်းချစ်မိတာလို့ငါထင်တာပဲတမျိုးပဲကွာသူ့မျက်နှာတွေကအလိုလိုနဲ့တနာစရာကောင်းနေတယ်သူ့ဘဝသူ့အကြောင်းတွေတိလာတယ်ပို့ပြီးတနာမိတာနဲ့ချစ်လာတယ်မင်းခဲကိုချစ်တာမြန်တို့သိသွားပြီလားဟင်ဘယ်သိပါမလဲငါကတော့မနေ့ကမွေးနေ့ဘွဲကခင်ကိုချစ်နေမိတယ်လို့အသေးချာသိတာအလိုလိုနေအမြဲအားငယ်တဲ့တော့ငါသိတနာတယ်ကွာစားပြည့်ကလေးကငါအဲ့လိုခံစားရတာအဲ့ဒါအချစ်ပဲဆိုတာမနေ့ကမှငါကတော့သိတယ်ဟုတ်တယ်ငါခင်ကိုသိချစ်တယ်ကွာငါတို့မပြောနဲ့လေကွာကဲကန်ရှိခင်ကိုပြောရမယ်စကားဘယ်နဲ့ငါတို့လာပြောနေရလဲဝနာဝနာမင်းစာရင်လေးတယ်ကွာဒီကိစ္စညံ့လို့သာသိရင်မိုးမီလောင်ကုန်နေပါဟိုဖြစ်ချင်တာဖြစ်ပါသေးကွာငါခင်ကိုဖွင့်ပြောမယ်ခင်ရဲ့ချက်ကိုရပြီဆိုရင်တော့ဘသူနဲ့ဖြစ်ဖြစ်ငါရင်ဆိုင်ရဲပါတယ်နိုးနိုးတယ်မကောက်တကဘာလုံးနဲ့လည်းငါရင်ဆိုင်ရဲပါကိုယ်တိုင်ဝမ်ချက်တွင်ပြီးပြောလို့ရှိရင်တော့အရှိကြီးပဲ
ไอ้หลูเปียวเฉยแล้วไม่อยากดีหรอกกูหลูยิงกูไปเปียวมั้ยกูเข้าใจดิใช่กูเข้าใจเข้าใจดิกูตะเนียอะไรกูจิ้มมีอ่ะเข้าใจกูบ่มาบลูตบอดาแค่ไม่ปิ้วแทบกูโอ้กูมาโนโนแค่ไม่รู้ชื่อได้มะล่ะมาวูแค่เท่านั้นนี่กูมาโนโนเลยมาวูบ่ต้องมาไม่ใช่หูโอ้อะซ่าบอกแล้วเนาะกูกูยินเลยมาแค่ชื่อเจ็บมาหรอกเจ้าว่าเคนกูตื่นแล้วอ่ะเคนเพียงกูตัวเยี่ยมไปพี่น้องเคนเคนเคนจับแกกูเองพาเขาจับได้แล้วเคนแล้วตีอาลุงเคนจับลาจ้าพี่เข็นตัวให้เราพ่อมาเลยยังนี่อ่ะเนี่ยบาละลูกอ่ะบ้ามาหมดบ่าวนินชื่อแม่ทินโลลาบาเปลี่ยนเนาะบ่าลงหมู่เลยขึ้นโอ้เป้บ่บ้าขึ้นเน่นี่เนี่ยขึ้นอ่ะฉิดเด
ဟာမဖြစ်ပါဘူးခင်ကိုပြောပြီလားခင်ကသူ့ငါ့အဖြစ်မပေးသေးဘူးအဖြစ်ပေးရမှာကြောက်နေသူ့ငါ့ချစ်ဖို့အတွက်လူတယောက်ကြောက်နေရရှာတယ်အဲ့လူကနေမဲနုနုငါ့ကိုကြောက်စရာမလိုပါဘူးဒီမဝနအဲ့ဒီကိစ္စကိုဖြစ်နိုင်မယ်လို့များထင်နေသလားဘာဖြစ်လို့မဖြစ်နိုင်ရမှာလူတယောက်နဲ့တယောက်ချစ်ကြတဲ့ကိစ္စမဖြစ်နိုင်ကြဘာမှမရှိဘူးနုနုဖြစ်ရင်ကသဘောတူပါမလားခင်လုံမိန်ကလေးနဲ့နင့်ကိုနင့်အိမ်ကဘယ်နည်းနဲ့မှသဘောတူမှာမဟုတ်ဘူးရင်ဆိုင်ရမယ့်ပြဿနာတစ်ခုလုံးငါကြိုတွက်ထားပါတယ်ငါလည်းမတူဘူးဒီကိစ္စမှာနင်ပါဝင်ဆွတ်ဖက်ခွင့်မရှိဘူးလို့ငါထင်တယ်နင့်ကငါချစ်နေတယ်ဆိုတာဒီမသိဘူးလားဝန်သာသိတယ်အချစ်ဆိုတာဖန်နေယူလို့ရနိုင်တာမှမဟုတ်ဘူးလုံယူလို့မရနိုင်ဘူးပွားယူလို့လည်းမရနိုင်ဘူးအလိုလျောက်စိတ်ထဲကဖြစ်ပေါ်လာတဲ့ခံစားမှုကြောင့်အချစ်ကိုငါလည်းမတတ်နိုင်ဘူး။ငါစိတ်ကူးရင်နေတာပေါ့လား။နင်မိပါငါမိပါလူကြီးတွေရဲ့ဆန္ဒကိုစန့်ကျင်ပြီးအခြေအနေတစ်ခုကိုစွန့်ဖန်တီးပြီးရနိုင်မယ်လို့နင်ထင်နေသလား။စူးစမ်းကြည့်ရမှာပေါ့။ရှင်းပြပါစလို့ငါဆုတောင်းပါတယ်။နင်မနှောက်ယှက်ဘူးဆိုရင်ပေါ့။ဘာ?ဒီမှာဝနငါမှအဲ့လိုသေးသေးရုံညံ့တဲ့စိတ်မရှိဘူး။ဘာမှမရှိဘူးမှတ်ပါ။မမောင်းမရတယ်ဒီနေ့ဆိုင်နေအောင်မပိုင်တော့ပြတ်တာပဲအဲ့ဒီကစက်ကိုခင်တခါမှမောင်းထောင်းလို့မလို့ရဲ့အမေဒီမှာလူငယ်ဆိုတော့နင်းကညှောက်ပဲရှိတာငါဘောအနေပေါ့ဘာခံနေလဲဩနုံတို့ရေဘောဘသာဆိုးဆိုးတော့မောင်းနေမှာလာဖွင့်ကြည့်တယ်မင်းကနားထောင်အဲ့ဒါသေသေးချာချာပြန်မလုပ်ခဲ့ဘူးထင်တယ်ကောမပြောင်းလဲမပြောင်းဘူးအဲ့လိုပဲဟိုနေ့ကအင်းကြီးပိုင်းအောင်ပါလေထဲလုံးဆုံးနေထင်းနေလုံးလုံးစိတ်ပါလာပါလုံးပါပေါ့ခင်ပြန်ချော်ပေးပါမယ်နူနူရေနူနူနေပြတော့လို့အိမ်မပြန်ပါဘူးငါလိုက်ပို့ပေးမယ်ရပါတယ်အေကိုအเจ้าမဲ့တက်တဲ့စူရ
The meat you will look at all that, to make that chapter on my move. The meat you, Muria, Yanka saw other kids. Dad, Luigi, Dad, the media, you move. Very good. To be the Lagan, I was so rather. My daughter's subject, I come home, your mother. We are the meat to near that you. The day of Yashima, Sugana, don't you have lost him? ပြောပြောသမီးဝဲပြောတာဘာမှမသိဘူးပြောတာဟုတ်ပြီလားပြောခဲ့တာသမီးဘာဖြစ်လို့ငိုနေရတယ်လဲသမီးကျောစမ်းသမီးငိုတာဖေဖေကျူတော့ငိုတာတော့မဟုတ်ပါဘူး ตะนี้หมดอ่ะเฟเฟซูโดกูดาတော့မဟုတ်ပါဘူးကျောစမ်းမှာအင်းဝန်တော့လေအင်းဘာဖြစ်ဝန်တော့တမျိုးမချစ်ဘူးနုနုမချစ်ဘူးအနေနဲ့သူချစ်တာတာလီနုနုမမိုင်ရဲ့နုနုတို့အေးကိုလာမယ်လာမယ်တခါမှမလာပြဘူးဟိုနုနုမိုးနေတယ်ကတော့ဆုံးနေတယ်ဟုတ်တယ်မမလေး ဘာလို့ဟာရတယ်ရတယ်ဒီလိုမျိုးတွိုင်းနေလဲဝင်လာဟိုကောင်ဝင်လာလေမနေ့တည်းကြုံနေတဲ့ထွက်သွားတာအခုလည်းအထင်းမင်းသားမပြန်လေဟောနုနုနင်းနေတယ်မှာထင်းမင်းသားကြီးပြန်လေဟင်းမိုက်ဟိုနုနုနောက်မှတစ်ခေါက်လာခဲ့မယ်အခုမမကြီးကိုစကားပြောချင်တယ်တက်တက်ဝင်လာခဲ့ကဲဒါဆိုရင်လက်ဖက်ပဲဝအောင်စားနုနုရေမမကြီးကိုအေးကိုမကြမကြလာခဲ့စမ်းမင်းတို့ကလည်းမေးနေသေးတယ်အရင်တော့ဆိုကြောင်းသိရဲ့ဒီအိမ
့မှာလေယာပြန်စားလေးရရှိလာပါရှင်းလာပါငါလို့ပြန်တော့ဟေ့ပြန်လိုက်လားဘာလဲဝနလာနဲ့နုံနုံကပြန်နေဆိုတော့နုံနုံနဲ့ရိုက်ပြထားလို့လားမဟုတ်ပါဘူးမိမကြီးကမဖြစ်ပါဘူးနုံနုံအလုပ်လေးတစ်ခုတတိရလာတော့ပါအော်မလေးဝနကလည်းပြောလိုက်ပါနုံနုံကပြန်ပြီလို့သွားမယ်နော်မအော်အေးအေးပေါ်နေချိန်မှလည်းဘာလို့လာပြီးကြောက်တော့တာလဲမတွန်းပါဘူးသူလမ်းကြုံလို့ခဏဝင်လာတာပါလေဒီမောင်မင်းတို့ညက်ကအခုတော့ဘလို့ဖြစ်နေကြလဲတမျိုးပဲဘာမှမဖြစ်ပါဘူးဗျာအရင်လိုပါပဲဒါကြောင့်ထမင်းစားမလားစားရမလားချစ်ပြီးအိမ်ရောက်လိုက်ပြီစားပြီဟုတ်ကဲ့အင်းကြီးလေးပြီးတော့လည်းထိလိုက်ရမလားအဲ့ဒါကတော့ထားလိုက်ပါဒီမှာထားလိုက်ခဲ့ကျန်အောင်ပြီခုဟုတ်တယ်တနည်းကအမှန်လေသူကဘာလို့ကြောက်စမ်းတက်တာတက်နိုင်တဲ့အချိန်တွေမှာမရှိပဲနုံနုံရေမမျိုးစရာကြီးခဲခဲကြောက်စမ်းတက်ချင်လားဘယ်လိုဖဖြစ်ကိုပြောပြမယ်လဲခဲကိစ္စတွေအားလုံးနုံနုံတို့တောင်းဝန်ယူမှာပေါ့တတော်ပါအောင်နုံနုံရေကြောင်းရဲ့စေကကြည့်လို့လာပါလေ။အော်နုံနုံတို့ကဒီလောက်ကတာဝန်မကြီးလာပါဘူး။ခင်တကယ်တက်ချင်နေဆိုရင်ခင်အတွက်နုံနုံတို့အားလုံးတာဝန်ယူမယ်။ကျေးဇူးတင်ပါတယ်နုံနုံရေ။ခင်ကတော့တောင်းမတက်ချင်တော့လို့ပါ။တက်လို့လေခင်အတွက်ဘာမှထူးခြားမှာမဟုတ်တော့ပါဘူး။လောလောဆယ်အရေးကြီးတာကခင်ကျမရဲ့အတွက်အလုံးလုံးဖို့ပဲခင်ဒီအိမ်မှာလုံလုံရတာအများကြီးအဆင်ပြေပါတယ်ဟိုဦးကလည်းဆရာဝန်ဆိုတော့ခင်ကျမရဲ့အတွက်စိတ်အေးရတယ်ဒီပြီးတော့အရင်ကလိုအလုပ်ချမ်းနေပြင်းပြင်းထန်ထန်လုပ်ရတော့ခင်တို့လည်းအရင်ကအဆင်ပြေပါတယ်နုံနုံရဲ့ခင်ကျောင်းမတက်ချင်ဘူးဆိုရင်လည်းစာပြီးစာယူတက်ပေါ့ဝယ်လေးတစ်ခုရထားတော့ပိုကောင်းတော့ဖို့ခင်နောက်ပြီးတော့တခြားမှလည်းအလုပ်တစ်ခုလုပ်လို့ရတာပေါ့ခင်နုံနုံတို့အိမ်မှာအလုံးလုံးတာနုံနုံမကြိုက်လို့လားရင်ဟာမဟုတ်ပါဘူးခင်နုံနုံပြောတာအဲ့ဒီဘောပဲဖြစ်သွားတယ်နုံနုံဒီလိုမျိုးပြောတာမဟုတ်ပါဘူး
ခင်တွေ့လူတို့တခဲစေတနာနဲ့ပြောတာပါခင်ကနုနုဟိုနေ့ကပြောခဲ့ဆိုခဲ့တာတွေကိုအမှတ်ရနေတယ်ထင်တယ်နုနုတောင်းမှပါလေခင်ရစိတ်မဆိုးပါနဲ့တကယ်ကိုတောင်းမှတာပါစိတ်မဆိုးပါဘူးနုနုရေနောက်လည်းဘယ်တော့မှစိတ်မဆိုးပါဘူးခင်လေနုနုရဲ့အိမ်မှာနေရတာရမ်းစိတ်ချမ်းသာတယ်ကောင်းကောင်းလေးနေရတယ်ကောင်းကောင်းလေးစားရတယ်ခင်ရလုပ်ခဲ့ရတဲ့လုပ်တွေကရမ်းပြင်းထန်တာမနေ့9နာရီရနေညနေ6နာရီဒီလိုရင်းစင်ရတယ်ညရောက်ပြန်တော့လေအနာရအောင်ညနေသာစားပြီးရတယ်အိမ်ပြအမတွေနဲ့စိတ်လေးယူလေးရသေးတယ်ဒါတော့မှတနေ့20အစိမ့်ပေးရတယ်ခင်တို့သားဖစားတော့တိုင်းဖြစ်စီဘူးရင်လည်းလူလုပ်ပြီးလောက်ပါမယ်နုနုရေတခါတလေများဖြစ်စီဘူးလူတဲ့ခါဟင်းချက်စားကြရမရှိလို့ချက်သူဦးကိုက်ပြီးဟင်းလုံးစားသေးတယ်အခုခင်တို့အရောက်တော့ဖြစ်စီဘူးအတွက်လည်းမပူရတော့ရတဲ့လောက်ကလည်းအတတင်ပဲပြီးတော့နုနုကိုစားတယ်လို့လည်းစားရတယ်လေဒါကြောင့်မလို့နုနုရဲ့မိသားစုခင်တေးပြီးကျေစွတင်တယ်တကယ်ပြောတာပါခင်ကြောင်ကြတာစိတ်မကောင်းလိုက်တာဘုန်းကြီးကဝနာရှိမှခင်ကိုအော်မိတာခွင့်လွတ်ပါခင်ရဲ့မနောနုနုကဝနာကိုစိတ်တူနေတာဒါကြားရခင်ကတစားကန်ဖြစ်သွားတာအာကိစ္စမရှိပါဘူးနုနုရဲ့မချက်ပါနဲ့ခင်ရဲ့ခင်ကလည်းရည်သားစကားပြောသေးတယ်ဆို။ခင်ရောမနာကိုပြန်မကြိုက်ဘူးလား။သူနဲ့ခင်ရဲ့အဆင်တန်းနေမတူပါဘူးလို့လို့ရဲ။ဟာခင်ကလည်းဒီခကြီးထဲမှာအဆင်တန်းဆိုတာမရှိတော့ပါဘူး။လူပဲအရေးကြီးတာ။ခင်မနာကိုချက်တယ်မလား။ချစ်တယ်ဆိုတော့နေတယောက်တည်းကိုပဲပြောဘူးလေ။ငါမပြောဘူး။ဟိုနေ့ကနေတော့အိမ်ဝင်လာလေတခြားကိစ္စနဲ့လာတာ။ခင်နဲ့ပတ်သက်ပြီးငါဘာတခွမှမပြောခဲ့ဘူး။အဲ့တော့နင်ယုံညံ့ယုံညံ့နေ။ငါအရင်ငါ့ကိုပြင်းထန်ချက်တွေထုတ်ထားပြီ။နေတော့အိမ်ကိုမသွားရဘူးလေ။ခင်နဲ့ပတ်သက်တဲ့ငါခြေလန်းနေပြီလေရတန်းရရမယ်။နေအောင်မြင်ပါလေမင်းတို့။မဟုတ်ဘူး။ငါမပြောဘူး။နင်ငါ့ကိုအထင်လွဲနေပြီခွန်းနာ။အမြဲတမ်းအနိုင်ရချင်တယ်နင့်ဖို့ငါနဲ့ပတ်သက်ခင်ရှုံးပေးလိုက်ရတယ်ဒီတခွနဲ့ပြန်အနံယူလိုက်တာပေါ့လေနုနုနင့်ကိုမချစ်နိုင်တာလွဲရင်တငယ်ချင်းဆိုရင်တန်ရောစီပြတ်တော့သွားပြီးရောအဲ့ဒီလူတငယ်ချင်းတယောက်ရဲ့အတိုင်းတာငါရင်ထဲကခံစားချက်တွေအဲ့တုံဖားမို့ပြောပြခဲ့မိတာနင့်အခုလိုငါအိမ်ကိုသွားပြန်ပြောလိုက်မယ်ငါရှုံးမှမထင်မိခဲ့ဘူးနင့်မလို့ရတယ်နုနုဝနာရေဒီမှာနေရုံကထပ်ပြောမယ်အဲ့ဒါနေရင်လည်းဆွဲနေအောင်မှတ်တာပေးရင်ခင်ကိုပဲချစ်မယ်ဘယ်သူတွေဘလောက်ပဲဖြစ်ဖြစ်ခင်ကိုပဲရအောင်ယူမယ်အဲ့ဒါငါရဲ့ဘယ်တော့မှမပြောင်းလဲစုံပြတ်ချက်
ပြန်တော့မလို့ဘလို့ခင်ရောပြန်တော့မလို့ခင်ဘာမှမကျင်တတ်လို့လေရှိပါဦးမင်းတို့ရေဖေလာခေါ်လို့ဖေလည်းပြန်လာရမယ်လေအဲ့ဒါနုံနုံလာနှုတ်ဆက်တာခင်ပြန်တော့မယ်နော်ကိုယ်လည်းလာပေါ်မှာထဲလိုက်တော့တကယ်ဆိုကိုအောင်စိဒီမှာနေပြီးဆေးကုလည်းဖြစ်တာမမီးကဒီမှာနေနေကြဖြစ်နေပြီဥစ္စာအနည်းကပြုစုစောင့်ရှောက်တာကိုကောင်းတာပေါ့ငါခေါ်သားပဲအောင်စိရမှမနေနိုင်တာလူတယောက်တောင်းရင်ဟာသိကြီးတော့လာပါစေကျွန်တော်ရင်ကျွန်တော်ပြန်ပြီးဖြစ်တူလူနေပါမယ်ပြန်ရစီနော်ကျွန်တော်ကြည့်လို့ဒီမှာနေကြရင်ကျွန်တော်နေကောင်းပါရဲ့သမီးလေးကိုညှပ်ပြီးပါမယ်ဆေးတွေပါလိုချင်ရင်လည်းသမီးကိုချက်ချင်းသွတ်ပြီးယူခိုင်းလိုက်တော့အခြားကိစ္စအခက်အခဲရှိနေပြောငွေကြေးရသာနုနုကောင်းသေးတယ်အော်ငွေထောင်ပေးထားပါလေခင်ကျွန်တော်ပေးထားတဲ့အဝတ်အစားတွေကိုယူသွားတော့ကောင်းစင်ဒီကောင်းတော့ညံ့တာပေါ့ကွယ်ဟုတ်ကဲ့တော်ကဲသာသူနဲ့သမီးတော်ကြာစို့ Okay ဖေဖေကျွန်တော်တို့အားလုံးခင်ဗျာကျေးဇူးတင်ပါဦးတို့တော့သမီးတော်နိုင်ပါဘေးကွယ်အေပြောရလာတယ်။လမ်းမှာတော့အန်ကင်းနဲ့ခင်တို့ကောင်းနေတွေ့လိုက်တယ်။ဘယ်သွားကြလဲ။ခင်နဲ့အတူပါသွားတာခင်အဖေလေ။သူနေမကောင်းလို့ပြန်ခေါ်သွားတာ။ဂျာ။ခဏပြန်သွားတာပါ။အန်ဒီကြီးတို့လည်းမထက်နေမင်းနဲ့ထဲလိုက်ရအောင်။ခင်ကဒီမှာအတော်လေးလုံးတက်ကန်ကြနေပြီပေါ့လား။လေမောင်းတစ်ဘက်တော့ပြုတ်ပြန်ပြီပေါ့ကွယ်။ဘာလို့တော်တော်စိတ်မကောင်းဖြစ်သွားတယ်ထင်တယ်မင်းကောင်းပါလေညို့မို့စင်တော်မျက်နှာပူလာမယ်ကိစ္စဘာဖြစ်လို့လဲမင်းဟဲ့ခင်းနဲ့ဝင်တာကိစ္စပေါ့တော်ကြအိမ်ကိုလာရင်မတတ်နဲ့အိမ်မော်နဲ့ညှိစွန်းသွားတယ်ဆိုရင်ကုမြတ်ထုနဲ့ကြည်ကိုတော်ပြင်းတာပူရမှာအခုမမကချီလုံးလက်လုံးဖြစ်ခင်သွားပြီးတတိပေးတာထားလို့ဝင်လာအိမ်အလာကျဲသွားတာဟွခုတော့ခင်ကိုရွာပြန်ပို့တော့လည်းပြဿနာမရှိတော့ဘူးကွယ်ဝင်လာတော့အိမ်ကိုခင်နဲ့ဝင်လာအကြောင်းသွားအတိပေးတာမမသွားပြောတာလေชีนนลึกหนองขึ้นมาตาติมิมิรุบาตุล้วยทีมากองมาลีเบกะไอ้นี่ไม่เป็ดป่าววนาลีเบะมูเป็ดตาอะคู่จี้ลิห้ามะซ่องไหนวนาเอ๋ยนี่หนองาเปลือชิ้นปะยามะเลยThank you.
ကိုစင်းရဖြစ်နေတာဘူးတော့ဒီနာအားရမှုမရှိနိုင်ဘူး
ရှင့်ဆက်ပြီးအလောက်များနှိမ့်ဆက်ချင်ကြသည်လို့လည်းကွယ်တယ်။တမီးကိုအထင်မလွဲပါနဲ့ဘာကြီးရဲ့။တမီးဒုက္ခပေးဖို့လာတာမဟုတ်ပါဘူး။ဟုတ်တမီးကအထင်လွဲနေတဲ့ဝဏ္ဏကိုရှင်းပြဖို့လာတာပါ။ဟေးကုကိစ္စကုနေရမှာရှင်းလို့မရကြဘူးလား။မင်းတို့လာတိုင်းအင်ရဟပါလေ။မျက်ရည်နဲ့မျက်ခွဲဖြစ်ဖြစ်နေရရှာတယ်။ခင်ဗျဆေးဆေးရအောင်လုပ်တဲ့ထဲမှာတမျိုးပါပါဘူးပါကြီးရဲ့ခုတီယိုလာတာလဲဝဏ္ဏနဲ့တွေ့လို့တွေ့ညာပါခင်နဲ့သူ့ကိစ္စမှာတမီးပြောလို့သူ့အင်ကတိသွားတယ်ဆိုပြီးတမီးကိုအထင်လွဲနေလို့ရှင်းပြရအောင်လာတာပါဘယ်နဲ့လဲကိုယ်ဘဝဏ္ဏပြောတော့ဘာတမီးနဲ့သူမေတ္တာရှိနေတာတမီးကမကြည်နဲ့လို့ဒီပြဿနာတွေဖြစ်လာခဲ့တာတဲ့အော်မဟုတ်ရပါဘူးဗျာကြီးရယ်။တမီးကမကျင်တတ်စရာဘာမှမရှိပါဘူး။မသိပါဘူးတမီးရယ်။တမီးရဲ့ကြီးတော်ဒီကိုရောက်လာပြီ။ဘာတမီးကိုဒီပြန်ခေါ်ခိုင်းနေကြောင်းမောနောက်တော့ဘာပြောပြလိုက်ပါလေ။ဟုတ်ပါတယ်ဗျာကြီးရယ်။ဝဏ္ဏတော့အိမ်ကိုလဲတမီးရဲ့အန်တီကြီးရပဲတော့ပြောတယ်ဆိုတာကိုဝဏ္ဏဒီတစ်ခါလာရင်ပြောပြပေးပါကျောင်းမှာကောက်ချက်တဲ့မိန်းကလေးလို့အထင်မခံရလို့ပါ။အေးဒီကုန်းကမှဘလို့မှမထင်တော့ပြီးရောမဟုတ်လား။မင်းပြန်တော့အပီးသေးဝင်လာ။ဒီမှာဖြစ်လို့ကြောင်းမတက်တာလေ။ဆာမိုးဝဲကြီးမှာကြောင်းမတက်တာတော့မကောင်းပါဘူး။ခုချိန်မှာအရင်ကြီးရတယ်တင်းနေတာ။ဒီကြောင်းပြန်တဲ့ကောင်းတယ်။နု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 ဒီလောကမနဲ့ငါ့ကိုအနိုင်ကျင့်ဖို့เสียหลุดผู้หลุดาเดียวဖြစ်နေမွေးလာဟင်ခင်ရဲ့ပတ်သက်တဲ့ကိစ္စနင်းရှင်းပြလို့နင်းပြောကမပေါ့ဆိုငါသိပြီးပြီနင်းတော့နင်းပြန်တော့ပဲရှိနင်းပြန်တော့ငါဘာသာငါចောင်းတက်ချင်းတက်မယ်မတက်ချင်းမတက်ဘူးနင်းခိုင်းမှနင်းမိတ်ပြီးမှငါနာခံရမှာငါ့ကိုလေးရတခါအဲ့မှာမလွှမ်းမိုးချင်ထားမှာလေနုံးလို့ရေနင်းငါ့ကိုတလွဲမထင်မှနဲ့ဝနာရဲ့ဘာမဟုတ်တဲ့ကိစ္စလေးနဲ့นี่ปัญญานี่ทีไล่มาซุโลပြောတာပါဘာဘာမဟုတ်တယ်ကိစ္စဟုတ်လားငါအတင်းနှလုံးငါကိုရက်ထုတ်ပြီးဟိုမင်းထားရမှာတွားထားတာဘာမဟုတ်တယ်ကိစ္စနင်တို့အန်ဒီခုံချောင်းချောင်းပြီးအနိုင်ကျင့်နေလို့ငါဘယ်တော့ဒီခံစားနေရလဲဆိုနင်သိလို့လားအနည်းကိုစားငါပဲတောင်းမှာပါလေဝဏ္ဏရဲ့အခုနင်ရဲ့ခင်ပြန်ဆက်သွယ်ရပြီပဲဒီနေ့အချိန်ပြည်လာမှာပါထင်လားဒီလိုပြဿနာဖြစ်ပြီးမှခင်ဟာငါ့ကိုချစ်လာလိမ့်မယ်လို့နင်ထင်လားပညာမဲ့ဂုံမဲ့လို့နင်တို့မိသားစုဟာချိုးနှိမ်ဖိနှိပ်ခဲ့တယ်ခင်ပါမာနတရားနင်တို့ရဲ့ပြည့်စုံချမ်းသာတယ်နားလည်လားခဏနင်ရကြမဟုတ်ဘူးလားအရေးချင်းရှိတဲ့ယောက်ျားဟာကိုလိုချင်တဲ့အချက်ကိုကိုနှစ်သက်တဲ့မိမတယောက်စီဟာကြာရုံနဲ့ဆုံးချက်ရတယ်ဟဲ့။နင်ခင်ကိုချင်းခင်အထင်ကြီးလေးစားမျက်နှာလောက်တဲ့ယောက်ျားမျိုးဖြစ်အောင်နင်ကြိုးစားပေါ့။အခုတော့မိမတယောက်တည်းစိတ်လေပြီးဖြစ်ချင်တယ်လို့ဖြစ်နေချင်တယ်လို့နေတဲ့နင်တို့ယောက်ျားမျိုးခင်တို့မိန်းကလေးမျိုးကအထင်ကြီးပါလားဟဲ့။ဒီပုံစံဒီအချိုးမျိုးနဲ့ခင်ရဲ့မနောင်နဲ့လှုပ်လို့တော့မရဘူးမှ။အေးငါကတော့နင်ကိုတငယ်ချင်းကောင်းတယောက်နဲ့လာသတိပေးတာငါတောင်းဝန်ကုန်ပြီသွားမယ်။ကြာနေလူလူပြောတာမှန်။ငါလည်းမင်းကိုပြောချင်တယ်။ချင်းချင်းနားလည်လွဲမှဆိုလို့ပြောရတယ်။ချောင်းတက်ပါကွာ။ပြီးပါကွာ။အချောင်းတက်ပါ့။ဖန်ဆောင်လာတဲ့အကိုကြီး။ခင်ကအကိုစိတ်ငြင်းပြီးသာမင်းလေးလည်းကြာမှစိတ်ငြင်းလား။ခင်ဗျာအကိုတခုခုဆုံးရှုံးနေတာပါမခင်မလာဘူးကိုကိုဘက်ကဆုံးမချက်တခုချလာတယ်ကိုလို့ဆရာရှိရတယ်ကိုလို့မယ်ကိုဘက်ကတောင်ကိုကြည်စေရမယ်ဆံမိုးဝဲအောင်လို့အလုတ်ကန်ဒီတခြားဖြစ်ခင်ကိုလက်ထပ်အဲ့ချိန်ကျရင်ခင်ကိုချစ်တာရယ်ချစ်တာရယ်မေးမနေတော့မချစ်ဘူးဆိုလို့ရှိရင်တင်းခိုးပြေးပြီးအရယူမယ်ကိုဘက်ကအဲ့လိုဆုံးဖြတ်ချက်ချပြီးမှအကြောင်းပြန်တက်တာခင်
ကိုဆုံးဖြတ်ချက်ကြီးရတယ်ကြောက်နေရပါလားဟုတ်တယ်လေခင်ဗျားမခုချိန်ကြီးအခုဖြေးမှမပေးသေးတာဒီလိုပဲဆုံးဖြတ်ချက်ချမှာခဏတင်ချမှာကင်းကနအတိအကျထွဲမှအဖြေဖြစ်ပြီမယ်အခင်ရတင်ချမှာတော့ညီညာချင်းတခုဟာလေဖြေးရဲမဟုတ်လားအခုခင်ဗျားဘာလို့ရလဲကနအတိကျထွန်းမှအဖြစ်ဖြစ်တယ်လို့အတိကိန်းနဲ့အသာထူးလို့ရတဲ့အဖြစ်တွေလည်းရှိပါတယ်လို့ပြောတာလားဝင်းသားလေးကခင်ရင်အခုအခုမှသဘောပေါက်တယ်ခင်ခင်ကိုချစ်တယ်နော်ဟေးမလားကဲအခုပြန်မလို့ဒီတော့ခင်စီကိုခဏခဏမလာနဲ့နော်ဖြစ်စီသွားရင်ကောင်းဘူးဒီတော့ပြောပါဦးအခုစာကျိုးတာလို့ပြောမလို့ချော်ပြီးတော့ဟုတ်နောက်ပြီးတော့ခင်တနိုင်ကိုတက်စားရှိတယ်ခင်ညို့တို့တိတ်ငင်းတဲ့ခါပြီးစာကြည့်မနေနဲ့ဦးနော်ပြန်ပြီးနေမကောင်းဖြစ်နေဦးမယ်ဟုတ်ကဲ့ပါအန်ဒီရဲ့ဆံမိုးပဲရပဲတော့တယ်ဟုတ်ပါတယ်မာမနာရုံနဲ့အတူတူပဲလားမနာရုံကသမီးတို့နဲ့နှစ်ရက်နောက်ကြာရင်မြင်ရင်ဒါပေမဲ့ပြီးမရက်ကတူတူပါပဲအေးကြိုးစားဖြေကြဒါမှသမီးတို့မင်္ဂလာဖိတ်စာမှာဘွယ်ဒူးတွေဂုံဒူးတွေနဲ့ခန့်ခန့်ညာညာထည့်နိုင်ပါဟမ်ဘယ်သူမင်္ဂလာဖိတ်စာလဲအန်တီဟဲ့ဘယ်သူမင်္ဂလာဆောင်ရမှာလဲသမီးနဲ့ဝဏလေးတို့ကောအန်တီရလဲမမကငငလေးပဲရှိနေတာအမလေးဟဲ့ဘွဲ့ပဲယူရမယ်ဒါငယ်တဲ့ဒီချိန်ကအကောင်းဆုံးပဲအိမ်ကြောင်ပြုတ်တဲ့ပြုတ်လိုက်တဲ့အရွယ်ဟာဒီရွယ်ပဲဘယ်ပေးစားတော့မှာမင်းပျော်စီပြက်စီမင်္ဂလာဆောင်နှံကစားချင်သေးလို့လားသမီးဖေဖေကဖြင့်သမီးတို့အတွက်အိမ်ဒီပါးတောင်ရှာနေပြီ။ဟုတ်လား။ဒုက္ခပါပဲ။ခုမှဖာရှက်နေရတာလေ။ဝဏဟိုဒီဒီခြီလန်းပြက်တော့ကတော့ညီမငိုလိုက်ယူလိုက်ရတာ။ဟင်းတကယ်လဲကြာခုမှကြီးကဘာဒုက္ခတားရတာလဲ။မဟုတ်ပါဘူးအန်ဒီရဲ့။ခုနကတဘောတူလို့လားတော်ကြစီစဉ်ပြီးမှထင်းတယ်လို့ဖြစ်မလာရင်အားလုံးအဆက်ကွဲရမှာခုနကလည်းတေချာအောင်မေးပါအောင်တေချာလို့စီစဉ်နာနေမှာပေါ့ကိုမြထွန်းကသူ့သားကိုအရင်ထဲကကြိုပြောထားတာတဲ့ဒါနဲ့ညာငါမောင်ရဲ့အခုမှသိတဲ့ပုံစံနဲ့အလန့်တကြားဒီနေ့ကြရင်လို့ပဲသိထားတာမမကြီးဒါပေမဲ့ဆံမွေးပြီးတာနဲ့စီစဉ်မယ်ဆိုတော့ကျွန်တော်စိတ်ထဲမှာမြန်လုံးအားကြီးနေလို့အေးဒီဆံမွေးပြီးတော့လည်းဘာဖြစ်လို့အချိန်ဆွဲထားအောင်ပါလဲဟမ်แกเนี่ยเอ็งเอาปลุกไล่တော့มิ้นသိမလီတော့ဘောกูပဲကြည့်အငယ်ဥကြုံဆိုမင်းတို့အလုတ်ခံရအစားအစင်သစ်ရှာပေးဟာလာဒီလောက်ရှာရရောက်ခမငါမောင်ရင်ဒီကိစ္စနုနုဘာမှဝင်မပြောထင်တယ်ဟဲ့ဝနာမင်းယူနေလားဟင်နုနုကမင်းကိုတင်မလောက်ကြိုက်နေတာညံညံပေးစားလေကြိုက်ပြီပဲဒါတော့မှကြာတယ်လို့ तू ကထင်နေဟုတ်မှာမောင်ရင်မမကြီးဘာမှမသိဘူးဒီကိစ္စကိုငင်းကိုငင်းရဘယ်မငင်းရလို့ညီမကောအကူရဲ့မငင်းရစရာအကြောင်းမရှိဘူးခင်ကိုယ့်ရဲ့သဘောကိုလုံးလုံးသိခင်နဲ့ပတ်သက်ပြီးကိုဘလို့ဆုံးဖြတ်ချက်ချထားလဲဆိုရင်လူတို့အကူပြောပြထားပြီးတော့ဒါကိုသိရတဲ့မှာဒီအစီအစဉ်ကို तू လက်ခံနေဆိုရင်တော့လုံးလုံးတော့တော့ရောက်မှာလားဘာသာမကြည့်ပါနဲ့အကူရဲ့စိတ်အေးထားပြီးစဉ်းစားပါချင်းနေဦးကြည့်ပြီးလူတဲ့နောင်လုံးကြတော့မအေးနိုင်ဘူးခင်လူသိရှင်များစီစဉ်ပြီးမှဖြတ်လိုက်ရတဲ့ဆိုင်အစီအစဉ်ဖြစ်မလာတာပူကောင်းတာပေါ့လူကြီးတွေလည်းမျက်နှာပြက်စရာမလိုတော့ဘူးနင်တို့နဲ့အခုတွေ့ပြီးမင်းကြည့်ပါဦးလားကိုရင်နင်တို့အနေနဲ့မလွန်သနိုင်တဲ့အကြောင်းကိစ္စတွေရင်ဆိုင်ရင်ဆိုင်နေရမှာပေါ့သူနဲ့တွေ့ချင်ပြီးမှလူကြီးတွေနဲ့ရင်မဆိုင်ရင်ဘူးခင်အကုတ်နှုတ်ကညံ့တဲ့စကားထွက်လာလို့ရှိရင်အကုတ်ပြစ်ဖြစ်မယ်ဒီကိစ္စမှာနင်တို့ကအဓိကတရက်ခံ तू ကလက်မခံဘူးဆိုလို့ရှိရင်ဘသူမှအတင်းကျပ်စီစဉ်မှာမဟုတ်ဘူးဟုတ်ကွာနောက်ဆုံးသူလက်ခံလို့နုနုဖန်ပြီးလို့ဒီကိစ္စဖြစ်လာလို့ရှိရင်ခင်တဲ့ကောတတိယအောင်ထွက်သွားကြခင်လည်းရဲတယ်မဟုတ်လား
ြစ်လို့လောက်ခေါင်းမာနေရတာ။ဘာဝင်လာလေးပေါ့။သမီးဘလောက်ထိတောင်းဆင်ကြီးတယ်ဆိုတာဖြစ်ဖြစ်ရောမမီရောအားလုံးအပြည့်။အခုဖိတ်စာရိတ်ခန်းကြီးမှာဘာဖြစ်လို့ညင်းရကြလာတော့။မဟုတ်ပါဘူးမမီ။ဝန်နာသဘောမတူပဲစီစဉ်မိမှာစိုးလို့ပါ။ဝန်နာလေးကမောင်များထုံးလို့စကားကိုပယ်ဝင့်မမထင်ပါဘူးလေ။စိတ်မပါတဲ့အလုပ်တစ်ခုကိုကြောက်ပြီးလိုက်ရောရတယ်ဆိုတဲ့ဟိုကဘယ်လိုလုပ်ပြီးကောင်းမှာတော့မလဲအန်ဒီရဲ့တမီးမှနေပြီဝန်နာရဲ့သဘောထားကိုတမီးဖေဖေကိုယ်တိုင်မေးပြီးမှစီစဉ်တာကွယ်ခုနေ့ကကုမြထွန်းတို့အိမ်ကိုမိမိတို့သွားခဲ့ပြီဝန်နာကိုသဘောတူလက်ခံနေတယ်လို့မိမိဝန်နာလေးဆောင်ချိတ်လို့ဝန်ပြထိုးတဲ့မောင်ကျော်ဦးတို့ကဖိတ်ဆက်ရဖို့စီစဉ်တာဘောတပီးရဲ့ဘယ်လိုလဲတမီမိမိတို့စိတ်ဆင်းရအောင်လို့မလုပ်နဲ့တော့ဒီကိစ္စမှာငါတမီလေးကကြီးကြီးပြူပြူလေးတင့်ခါလို့စီစဉ်ရတယ်ဆိုတဲ့အဖြစ်မျိုးမိမိကလိုချင်တာအတင်းကျပ်စီစဉ်လို့လည်ရောရတဲ့သဘောမျိုးခံစားရတာမျိုးတမီလေးမှဖြစ်စေချင်ဘူးဘယ်လိုလဲတမီပြောလေနာကတော့တို့လက်ခံနေဆုံးမှာသမီးဘက်ကဘာပြောချင်လို့ဒီလိုလဲမမေ။ဗျာ။ဘုန်းတော်လက်ခံလိုက်။ထောက်တော်မမေ။ဟာမဖြစ်နိုင်တာဗျာ။လုံးဝမဖြစ်နိုင်ဘူး။ဟဲ့။မဟုတ်ပဲနဲ့အန်ဒီနုတို့အန်ဒီကြီးတို့ကဖေဖေတို့ကလာပြောပါမလား။ဒါခလစ်ကစားတဲ့လုံးဝမဟုတ်ဘူးမမေ။အန်ဒီလိန်နာကဖြစ်ပြီ။လုံးဝကျွန်တော်နဲ့လက်ခံဖို့ဘယ်တော့မှလက်ခံမှာမဟုတ်ဘူးဆိုတော့ကျွန်တော်သိတယ်မမေ။တော်တော်နာ။ဘယ်လိုကြီးနေစီနာဘာလို့ထော်လောက်ကနလို့ကြီးရ။လူကြီးတယောက်တည်းတကား။ဒါလေးညာဒီကဘာလို့ပြောနေရမြမဘာတက်ပင်ထောက်ထားကြည့်တယ်လေသူသားပဲသားရဲ့နုနုတို့မမမြင်တော့တော့တနည်းသူတို့ဒူမအောင်တိတ်တဲ့ပုံနဲ့တိတ်ထိုးပြီးလက်ထပ်ပေးရအောင်တို့မှဘာထုံနေကြချင်လို့လဲပြက်သေးရှင်မေမေတို့ကတော့တာသေးတယ်ဟုတ်တယ်မောင်ကြီးဟုတ်တယ်ဒီကောင်ဘာဖြစ်နေလဲဆိုတာငါသိတယ်ကြည်ကြည်ဟိုအိမ်ပေါ်မှလေးကိုတန်ရောစီမှပြက်ဖြစ်နေတာကွာဒါကြောင့်နုနုကိုသူအကြောက်ကညင်းတန်နေတာပေါ့နုနုတောင်းမှချစ်လို့မရဘူးစနီးတယောက်နေဘလို့လို့ပြီးပေါင်းလို့တင်းလို့ရမှာလေဒီကိစ္စနဲ့ပတ်သက်လို့အရင်တစ်ခါကလည်းရှင်းပြဖို့ပြီတယောက်နဲ့တယောက်ချစ်ကြိုက်ပြီးမှညာကြသရမ်းဆိုရင်ဒီကမ္ဘာလောကကြီးမှာလင်းရမရရဲ့လူရှိတော့မှာမဟုတ်ဘူးကွာလင်းရမရရဲ့ဆိုတာအတူနေအတူစားပြီးတော့အဲ့ဒီလူနေရာကတစ်ဖြည်းဖြည်းတန်ရုပ်တွေတွဲပြီးချစ်လာတာတဘာဝဟမ်ဟေးမင်းတို့အတိုင်းပြောရမယ်ဆိုရင်မင်းကိုလက်ခံသဘောတူပါရဲ့မင်းကိုကျေနပ်ပါရဲ့ဆိုတဲ့အကြောင်းတွေကိုသူတို့ကလူတကာလှည့်ပြီးပြင်ညာလို့ဖြစ်နေတယ်ကွာဘယ်နဲ့လဲမင်းအတူလုံရတဲ့ကြောင့်ဆရာဦးတို့တို့တော့ကိုအားနာဖို့ကောင်းနေပြီဒါအဲ့ဒါဘာမင်းမြင်တာမဟုတ်ပါဘူးမင်းကလေးတယောက်ရဲ့ဆန္ဒမှာပါဝင်ချင်တော့အကြောင်းယောက်ျားတယောက်စွမ်းမိတ်လက်ခံအနေတိုင်းလို့လို့ကြုံမှာစိုးလို့ပါဟာအဲ့မင်းနဲ့မဆိုင်ဘူးနားရလူလူမကြည့်နိုင်ဘူးဆိုရင်တို့တို့သမီးစီစဉ်မယ်ကိစ္စတို့စီစဉ်ဆောင်ရပါမလားကွာဟဲ့ကောင်အတန်လေးချာအတိတ်ပင်မရှိတာတွေအကြောင်းပြပြီးထွက်ပေါက်ရှားနေတာဟဲ့ကောင်ကမင်းကငါပြောမယ်ငါတို့စီစဉ်ထားတာကိုအောင်မြင်သွားအောင်လိုက်နာလက်ခံဖို့ဒီစားယူမလားလားဘာလို့မယူလာတာလဲကောတနေရမှာရွတ်တူစကြသွားနေရအောင်ပါအပါလေအယူကခက်နေလို့လားဒါဆိုလည်းကိစ္စမရှိပါဘူးတနေရမှာဝင်ဝင်လိုက်ရပါတယ်ကောခင်မလိုက်တော့ဘူးကောဘာဖြစ်လို့လဲခင်နော်နော်ရမီသားစုရဲ့ကျေးဇူးတွေခင်တို့ပေါ်မှာအများကြီးရှိတယ်ကောတို့ကျေစုစုနဲ့သူစီကံခင်လိုက်နာလိမ့်မယ်ကိုနှလုံးသားလုံးစံနာပြဖို့တခုတည်းအတွက်ကျေစုပါ
ကျေးဇူးကံနဲ့လူတရားလို့ပြောဆိုတမကံခင်ကြောက်တယ်ကိုပြီးတော့အခုလုံးမျိုးဖေသရှိတင်ရှာသွားလာနေနိုင်တာလေဦးကျေးဇူးရှင်ကြောင်းဒီတော့ခင်စိတ်ချမ်းသာဖို့တွေ့သူတို့မိသားစုအဆက်တကွဲအကျိုးနဲ့ပြရမယ့်ကိစ္စသိမချမ်းသာဖြစ်ရမယ့်ကိစ္စတွေခင်တည်နေမလုပ်ရစင်းတော့ကိုယ်ခင်ခွင့်တော့ပါခင်နားလေပါခင်ခင်ခင်အကူနဲ့ဝေးရမယ်တောင်းခံနေနေပါခင်အကူဆော့ခံနေနေပါခံခင်ခင်ဗျာကဘလောက်ဒီနင်နာကြည့်ကိုင်းနေရလေဆိုတာခင်ဗျာလွယ်ပြီတော့မှမသိနိုင်ပါဘူးကိုပြောပြတယ်အားလုံးဥတို့သိပြီမင်းနဲ့ခုခရီးမကိစ္စလေလူကြီးချင်းစီနေထားပြီလေမင်းစိတ်ဆန္ဒကိုမင်းစုလို့မင်းပြောက်ကလွယ်ကြီးအားလုံးစိတ်ဖြစ်ကောင်းရနိုင်မယ်ကိုမပြောရင်ကွာဘာဒီဥသမီးခင်တော်စိတ်ချမ်းသာမှာမဟုတ်ဘူးတော်တခုစဉ်းစားဖို့ကဒုသားပအတွက်ပါကွာ။ဦးရဲ့ဘက်ကကြည်ပြန်တော့လေ။ဦးရဲ့ကျေးဇူးရှင်။သမီးဘက်ကကြည်ပြန်တော့လေ။သမီးကမင်းရဲ့ချစ်သူ။လူစုတာကျေးဇူးတရားကိုလိုက်နာဖို့ဒီကံလေးတော့ရှိကြမှာပေါ့ကွာ။အကောင်းဆုံးကတော့ကုလားကိုသွားကြဖို့ပဲ။မင်းလည်းလူရင်ကျေးတရားနဲ့သားသမီးလေးကွာ။ဒါကြောင့်သူသွားကြပြီပဲကျွန်တော်ဖက်ပါဒီလောက်ကမလုပ်ချရလဲဖက်စားမှာဒီမှာဖက်စားမှာတသိရှိရှိဖက်စားမှာ
ဘုနာဘယ်ချိန်နဲ့တောက်ထလို့တော့တော့မူးနေဟမ်ဘာလာဘယ်ချိန်ကတောက်မိမှန်းတော့မသိပါဘူးဟာရဲစင်းတင်ထားတာလေရဲစင်းတင်ထားတာလူပြောဘဝနောက်ဆုံးနေလေနောက်ဆုံးနေအေးထောင်းဆိုတဲ့ကြောက်တဲ့ကိုဒါမင်းထိုးပြီးစရတော့ပါလေတို့တို့ရဲ့မင်းစတဲ့တောင်းလို့လာလေတို့ငါမင်းရတော့မှာငါမင်းရတော့မှာဝနနင်းစကားကိုစင်ကြပြောပါโอเค sorry ha sorry อะมีตัวนี้นูๆมีละลาอะคาสรอกมีละลาชื่อแต่สกาดิเปาะเต็นน่ะบ่ sorry เด้อฮะ sorry เด้ออะตุพาสกาดิเปาะจังเปาะดิโหเจ็ดเด้อไอ้เด็กทําไมเปลี่ยนหมดเปลี่ยนเลยฮะโหเนี่ยแม่งเอาฉิดเลยซูเนี่ยแม่งฉิดเลยซูมึงเอามาชี้เนี่ยวะน่ะนี่อยากจ้ามาวุล่ะอยากจ้าซอล่ะอยากจ้าสึกาเปลี่ยนอ่ะแห่บาผิดโหลไม่แม่โหลไม่แม่ยะเนี่ยเนี่ยง้าโหมาทีนี้ยี้เนี่ยล่ะแหละบาชี้โหลเลยมึงโหลนี่บาโหง้าเนี่ยโหมาหอดตาดิเปลี่ยนเลยโหลဒီပုံစံဒီအနေထားမျိုးဖြစ်အောင်လို့နင်းပဲဖန်ပြီးခဲ့တာပဲမဟုတ်လားဟမ်မင်းကဲချင်လေနင်းသိရတာနဲ့ဇွမ်းမိတ်လက်ခံခဲ့လို့မလွတ်တော့မရှောင်တော့လမ်းမြောင်ချမ်းမှာငါပြိပြီးနေခဲ့တာလို့လို့နင်းဘာဖြစ်လို့မမြင်ခဲ့လဲဟာဘာဖြစ်လို့မမြင်ခဲ့လဲနင်းအတိရှိတဲ့ယောက်ျားတယောက်လို့ထင်ရမိတာငါအမှားပဲဝန်းနာဘယ်အချင်းနေပဲရောက်ရောက်ခင်ကိုပဲရအောင်ယူမယ်လို့ပြောခဲ့တဲ့နင့်စကားကိုယုံမိတဲ့အတွက်ငါပါတယ်မဟုတ်ဘူး။တန်ဟာတယ်မှာမှောက်တာ။နင်ရော။ဒီခေါင်းနဲ့အလုံးနဲ့ညီတယ်လို့လားဝနာ။နင်ဟာလည်းငါမှောက်မယ်။နင်ကမစော်ကားနဲ့လို့လို့။ငါခင်ကိုယူဖို့အားလုံးပြင်ဆင်ပြီးမှနင့်တော်ဝင်ပြက်လို့အစီအစဉ်တွေတက်သွားတာ။နင်အဖေနဲ့အမေလူကြီးတွေရဲ့အဆက်သိခါကိုတောက်ပြီးငါနောက်ဆုတ်ခဲ့တယ်ဆိုနင်သိခါကြမ်းပါ။နင်သိခါကြမ်းပါ။ဘာလဲနင်ရောမဝနာရဲ့။မလို့ဆန်တဲ့အခြေအနေတွေကိုနင့်ရောငါရင်ဆိုင်ခဲ့ရလို့ပေါ့။ဘာဖြစ်လို့ငါနှစ်ယောက်တည်းပေါ့အဖြစ်တွေပုံချပြနေရတာလဲ။ယက်တနာမစိတ်ချရပြီ။ဟာပြောနေတယ်လို့နင်ထင်နေသလား။ငါပေါ့။နည်းနည်းလေးမှအကောင်းမမြင်တဲ့တော့လောဝန်တော်ကြီး။ကဲပါဖြစ်ပြီးတော့မှာဘာတက်နိုင်တော့မှာဘုံမလီပါနဲ့ကဲနင်းနေအိတ်တော့ငါလည်းတော့အိတ်တော့ဘာလိုက်လို့ดูแลขณะนี้พี่เปลี่ยนกองหูใต้ชุบเลยว่ะก้าวน่ะบ่ว่ะหูชุบเลยที่ปูก้าวนี่ไอ้เหยี่ยวดอกไอ้ห่าเนี่ยต้านวินไอ้อยู่นี่ยีน้องอ่ะงารู้ยีต้องจักละพี่เอาตะโบนี้ตะคาเนี่ยต้องจักกูรอหนีไร้หนูขึ้นนี่ขณะอืมหนูรู้อยู่แล้วมึงเอาว่ะตนนี่ลงตอกทาท้องนี่ท้องนี่งาละมูนี่ดีกว่าวะน่ะเมียนมูดิงาสกาเปียวมูฮ่าเมียหาจี้เจนได้ล่ะพาสกาเลยมาซูซ้ำหมอดีลูกว่าอีน้องอ่ะงารู้ตอกจ่าดาละอภิยออไถ่มัดตะคูนี่เนี่ยตะคาเตียนตอกจ่าดาเนี่ยอะกูงารู้อีตอกนี่จ่าดาရတမပုံဖြစ်နေတာ။အားနဲ့တက်တော့
မင်းမကထောက်ထားငင်းညာရမယ်လို့ရှိနေတယ်။ဒါနဲ့စင်ကြီးကိုကောင်းတယ်လို့။မလိုပါဘူးကွာ။ငါအရက်တော့ပြီးသူ့ကိုနှိမ့်ဆက်နေတာမှမဟုတ်ဘူး။ဟာ။ထူထောင်ရင်းနဲ့ညင်မဆွဲပြီးကန့်ချောက်တော့မှနှိမ့်ဆက်တာမဟုတ်ဘူးကွာ။လေးယောက်ချတယောက်ရဲ့ပစက်ကအရင်နဲ့ဇနီးမယားတယောက်ရဲ့စိတ်နှလုံးကိုထူထောင်ရင်းနဲ့တားတယ်။ငါချင်းအောင်ညင်ပန်းနှိမ့်ဆက်နိုင်စွမ်းရှိတယ်ဝန်နာရဲ့။မင်းဒီပုံတိုင်းအရက်ကိုဆက်တော့နေမယ်ဆိုရင်သူ့အတွက်လည်းမကောင်းမင်းအတွက်ကပိုဆိုးမယ်ဒီတော့မင်းရဲ့ချက်ကပါလေဟမ်နုံမချင်တဲ့လူရွက်တိုက်နေတာဆိုရင်လေတခြားနည်းလောက်ပြောင်းရှာတော့ကြာရင်မင်းဒီမကောင်းငါတို့နှစ်ယောက်ကအသေးယောက်ကနေလူမဝိုင်းကိုကြိုးခိုင်းရလိမ့်ဟုတ်တယ်ငါမုန်းနေတိုင်းကြီးပြောရတကောင်ထောက်ကန်ဘနာမင်းငလို့ရတယ်မှားနေပြီကွာမဟုတ်ဘူးကွာမင်းတို့ထင်နေတာတွေဟုတ်ကူမဟုတ်ဘူးငါအရက်ကိုဘာကြီးရွယ်ချက်နဲ့တောင်းအချိန်ဖြုံးနေတော့အချိန်ဖြုံးနေတာအိမ်မပြောင်းနေဘူးကွာသူ့မျက်နှာမကြည့်ချင်ဘူးအရက်တော့ချိန်တန်တော့အိမ်ပြောင်းမူပြီးအိမ်အဲ့ဒီချိန်နေတိုင်းနေရတာငါစိတ်သက်သာရလို့ကြော်နေရတခြားချိန်ဖြုံးနေတာအများကြီးရှိပါတယ်ကွာဒါပေမဲ့မင်းတွေးခေါ်ရင်မှားနေပြီမင်းနဲ့နုံနုံရဲ့ပြဿနာကိုအဲ့ဒီနည်းနဲ့ဖြေရှင်းတာမဟုတ်သေးဘူးကွာမင်းဟာပြဿနာကိုဖြေရှင်းရမယ့်ရှောင်နေတယ်လို့ဖြစ်ဟာဘာဘာရှောင်နေလို့လဲကွာနေတိုင်းအိမ်ပြန်နေတော့ရဲ့ဘာဖြစ်လဲလင်မယားအမိခံပြီးတမန်လူတွေတောင်စိတ်နေတယ်မင်းတို့ရဲ့ဖြစ်ပေါ်ပြောတယ်မနေနိုင်ဘူးဆိုရင်လည်းတယောက်တလန်းစီသွားကြတော့နေနေဆိုရင်လည်းပြီးခဲ့တဲ့ပြဿနာအားလုံးမေ့ပြီးတော့တကယ်လင်မယားဘုရားကိုခိုင်ခိုက်ကြတော့ဒါကငါပြောတာမဖြစ်နိုင်တာကွာမင်းဘက်ကလည်းမဖြစ်နိုင်ဘူးသူ့ဘက်ကဖြစ်နိုင်တယ်လို့ငါထင်တယ်မင်းအမချစ်နေတယ်ဆိုတာမင်းမသိဘူးလားဝန်နာမင်းအမချစ်နေတယ်ဆိုတာမင်းမသိဘူးလားဝန်နာမင်းအမချစ်နေတယ်ဆိုတာမင်းမသိဘူးလားဝန်နာလာမီလာမီဝန်နာရှိလားအဲ့ဒါအရှင်မနဲ့ဆိုရပြန်ထွက်သွားရုံးပိတ်ရက်ကိုတမင်တကာဒီကောင်စကားပြောနေလို့လာခဲ့အခုကျွန်တော်ဒီကောင်အချိုးပြန့်လို့အတန်ကြာရဟုတ်လားနင်တို့ရှေ့မှာမမဒီကောင်စကားပြောခြင်းအဲ့ကြောင့်မမရဲ့ဒီကိုတမင်ကလာခဲ့တာမမလေးမလှုပ်လိုက်ပါနဲ့မမရဲ့တော့ကြအဲ့ဒီမြောက်ကနင်တို့ပဲလှည့်လာပါအောင်အိုးဘာလို့လှည့်ရမှာလဲမောင်ကြုံနိုင်ပြောပြလို့မမရဲ့အားလုံးသိပြီးပြီဒီလိုပုံစံတိုင်းဆိုရင်တော့မဖြစ်ဘူးထင်နေလို့လို့အိမ်တော်ပြုတ်လေဆိုတာခလေးကစားလာမှမဟုတ်တာခုတော့လူကြီးရဲ့မျက်နှာမှမထောက်အိမ်ကိုလည်းမလာဘူးလေအိမ်ကိုလာရင်လည်းမလွယ်ဘူးဆိုတာ तू သိတယ်ခင်ဗျာဖေဖေကလည်းဓာချင်းချင်းနေရဲ့စောင့်ကြည့်ပါဦးမမရေနန်းတို့တိခံပြီးဝနာကိုစီယုံဖြောင်းပြပါဦးတနေ့ကျရင်တော့သူနန်းတို့ကိုနားလည်လာမှာပါဟုတ်တယ်ဦးလေဒီလိုအချိန်နဲ့ရောက်လာပြီးမှဒီလိုပုံစံမျိုးချိုးနေလို့ကတော့ဟုတ်ကောမဟုတ်ဘူးနုံနုံဘက်ကဘလောက်ပဲဖုံးပြထားပြီးမယ်တယောက်ပြောတယောက်ပြောနဲ့နုံနုံတို့ရဲ့အချိန်မျိုးအားလုံးကသိနေကြတယ်ခုတော့လူကြီးတွေမင်းလားဘလောက်ဖို့ဖို့ကောင်းလဲဟင်လူကြီးတွေကစေတနာနဲ့စီစီနားခဲ့တာနုံနုံဒုက္ခတွင်းနေတော့ပေးနေတယ်လို့ဖြစ်နေတယ်ကွယ်နုံနုံထိုင်နေနုံနုံကလည်းသဘောပိုက်ပါမမကြီးဘုကျွေးတခုလို့ပဲသတ်မှတ်ပါတယ်ဒါလို့ဘုကျွေးကိုခန္ဓာရဲ့ရှိတယ်လို့နုံနုံသိခံပါပါခန္ဓာရဲ့မရှိတဲ့တနေ့မှာဘာဖြစ်မလဲဆိုတော့ဟိုတော့နုံနုံမတွေးရတော့အောင်ပါပဲလူလို့ရ
မမကြီးစိတ်မကောင်းပါဘူးကဲမမကြီးပြန်ပြီဒီကောင်လာအောင်မောင်ဒီကောင်လာရင်ကြောလိုက်မမကြီးလာသွားတယ်လို့အိမ်ကိုလာခဲ့ဖို့တော့မှားတော့ပါဘူးဒီကောင်လာလဲလာမှာမဟုတ်ဘူးမမကြီးလိုပဲလာခဲ့မယ်ဒီဘလောက်ရှောင်နိုင်မလဲကဲညီမလေးမမကြီးပြန်မယ်နော်เจ้านี่ตักไล่ไปสู่อ่ะดูตอนนี้ตลอดเลยมาเพียรล่ะฮะไม่เปลืองงาบ้ามาไม่เปลืองไล่นี่ผิดนี่ในปုံซันนี่ลุกนี่ในเกษาเปลี่ยนอ่ะจ้าลูกตุ๊ผาตาตุ๊ลาล่ะนี่เนี่ยปัตตานีงาบ้าทุกข์มาไม่เปลืองลูกจีนี่ตีกองหลอกได้ดิเฉยนี่ซื้อแล้วก็ไม่กล้าบ่ฮะนี่อเนไทเนเนบาบาซินญินมุเรากล้าว่าอเนไทบาดิลุกเกณฑ์นี่โหลดิตูรอผิดสีจินในไอ้ไดงาลุกไปแกพี่သူတို့စိတ်တိုင်းညသူတို့ဖြစ်ချင်တဲ့ပုံစံမျိုးနဲ့ငါဘဘဖိနေတွတ်သွင်းပြီးလက်လိုက်ပြအပိုက်ပေးခဲ့ပြီပဲအဲ့တော့မကျေနပ်သေးဘူးလားနုနုငါဘဘထပ်လို့ပေးရအောင်ပါငါစိတ်ချမ်းသာဖို့အတွက်နည်းနည်းပေါင်းပေါင်းရှာဖို့မရှိတော့ဘူးလားမရှာဘူးလို့မပြောပါဘူးငါဘကိုလည်းနည်းနည်းပါပါငဲ့ညာတင်ပါလေဝနာလေအခုတော့နင်းရှိတဲ့ပြဖြစ်ချင်တိုင်းဖြစ်မူးယူပြီးတော့နင်းကျင်တယ်လို့နေနေတော့လူကြီးညာငါ့ကိုဘယ်လိုထင်မလဲတော်ခင်မြန်နော်ဦးကျွန်တော်တို့တိတ်ခါကြမှာစောနေနေပေါ့ဒါတော့လည်းမတက်အားလုံးဒီလိုဖန်ပြီးရဲ့ကိစ္စဒီလိုအချင်းဒီလိုပြဿနာမျိုးတွေဖြစ်လာမယ်ဆိုအစလည်းသိဖို့ကောင်းတယ်သိရတယ်လူစုံလုံးဖြစ်ကြတယ်ဘာမှဘာမှမတက်ဘူးတက်နိုင်ဦးဆိုရင်လည်းတက်နိုင်အောင်ငါပြောမယ်နင့်ဘက်ကငါ့ပေါ်မှာတလောက်တောင်မကြေမချမ်းဖြစ်နေတယ်ဆိုရင်ညောင်းကွာပေးမယ်ခုလူပညာရှိနှိမ့်ဆက်နေတယ်တော့မနှိမ့်ဆက်ပါနဲ့ဝန်ထားရင်ကြာရင်ပို့ဆိုးလာမယ်တူတူစောစောစီးစီးလေးကလမ်းခွဲလိုက်တာပါနင့်အတွက်ရောငါ့အတွက်ရောဟိုကောင်းလိမ့်မယ်ဖြစ်နိုင်လို့လို့ဘာဖြစ်လို့ကြွားရှိရလဲဆိုတော့ပြဿနာငါ့အပေါ်မှာရောက်လာလိမ့်ငါ့ပေတဲ့ဒေါသငါသိအကျိုးအကျိုးမခိုင်လို့မင်းလဲကြွားရှိလဲလို့ရှိရင်ပြဿနာပိုကြီးလာလိမ့်မယ်အကောင်းဆုံးကတော့ငါလဲငါ့ပါတယ်စိတ်ချတာကိုနေမယ်นี่แหละนิพพานตอนนี้ใส่ชะล่ะหมูย่าอุชานุนุนี่ดีปုံชันไหนเนี่ยโหบลุลุบีใส่ชะน่ะไหนมาแล้ววันนั้นเอ๊ะได้ไหนมั้ยนิพพานนี่แหละฉะนั้นนิพพานตอนนี้อาศีเปียวสักกะบ่งาเราดีโนเว้ยสักสักตั้วมาเลยบลาเปียวจะก้าวเลยนุนุฮะวันนั้นလာချောင်းကြလိမ့်မယ်လို့ငါမတီးခဲ့မိဘူးမဟုတ်ဘူးဒီနီနဲ့လက်စားချင်ပြီးပြန်နိုင်ရတာလေအောက်တန်းတားရဲ့ကြောင်စားရဲ့လောက်ရဲ့ဟဲ့နစ်ပြောက်တန်းတားရဲ့အောက်တန်းတားရဲ့လူနေနဲ့မရရောက်ယူခဲ့ရမှာမဟုတ်လားဟမ်နေရောက်တော့ဘာလဲဘာလဲဘာလဲဘာမင်းမတရားဖြစ်တယ်လို့ငါသိခါလိုက်တာဒါလည်းနင့်ပေါ်မှာလက်စားချေအနိုင်ယူတယ်ပဲထင်တယ်ရုံမာတယ်ပဲထင်တယ်ငါမသိဘူးငါနားမလဲနို့နို့ငါတော့ငါစိတ်ချမ်းသာတယ်လို့နေမယ်သွားမယ်လာမယ်အဲ့ဒါနဲ့ပတ်သက်ပြီးနင်ငါ့အပေါ်မဝေဖန်နဲ့မချောက်ကင်နဲ့မတားဆီးနဲ့နင်တို့လိုချင်တဲ့အခြေအနေတစ်ခုရဖို့အတွက်ငါဘက်ကစွန့်လို့ဆုံးရှုံးခံရတဲ့အရာတွေရှိတယ်ဆိုတာနင်အသိဆုံးပဲနို့နို့အဲ့ဒီစုံရှုံးမှုညီမြတယ်စိတ်ဖြည့်ရမှုတွေအခုလည်းခံစားနေရတာခံစားပေါ့တောင်းမတရားထင်တာလည်းမတတ်ဘူးဘာပဲကပြီးရပို့ပြီးလည်းပြန်လိုက်တာမကြည့်တော့ဘူးသမီးဖြစ်တည်လေစိတ်ကောင်းဖြစ်ုံကလည်းလို့ဘာမှတတ်နိုင်မှာမဟုတ်ဘူးမိမိလည်းကြားရတယ်လို့ကြားပြီးပါပြီဒီလိုဆုံးမှာတည်းအော်ဝင်လာဝင်လာဒီလိုဖြစ်မှမသိရင်မိမိတို့စုံစည်းစင်မှာဟုတ်သမီးရဲ့သ
မီးနဲ့အတတ်နိုင်ဆုံးသိခံပါရဲ့မမေရဲ့ခန္ဓာသူ့သမီးပေါ်ကယူမဆိုင်တာလွယ်တခြားပါတခုမှဆိုးဆိုးရလာမလုပ်ဘူးသမီးနဲ့ပြောရခက်နေတာပေါ့အေးလေသမီးကိုရန်ရှာပြီးမရိုက်မနှက်တာပဲကျေးဇူးတင်ရအောင်လို့ပဲဘလို့ပါဟုတ်မမေမနဲ့မူလေရှိရစားပြေအလုတော်ညာအိတ်ခဏီမှမူပြီးပြန်ရောက်လာတယ်သမီးပေါ်လေကောင်းကောင်းမွန်မွန်ဆက်ဆံပါတယ်တခါတလေသူ့ကိုရေးကိုလာကိစ္စသူအရင်တောက်တာတွေပါနဲ့ပတ်သက်ပြီးပုံမြင်ရင်သမီးကသူ့ကိုပြောမိတယ်သမီးကိုပြဿနာလုပ်တော့တာပဲမမေသူ့ဖို့တငယ်မလေးကိုမပြတ်နိုင်ဘူးနပ်ပတ်ပြီးပြောတာတော့မကြားပါဘူးမမေ။သမီးတို့လင်မယားကြားကိုဝင်တိုက်ပေးနေတယ်လို့ဖြစ်မှလဲဆိုတယ်။တလောကဝင်နာကိုကိုအောင်စိန်တို့ရွာမှာတွေ့တယ်လို့သမီးအန်တီကြီးကပြောတယ်။ခင်နေမယားပြန်ဆက်သွယ်နေသလားကွယ်။လေးဆက်ပြီးအကြောင်းကြားဖို့တော့ကောင်းတာပေါ့ဟာခုတော့ငါစိတ်ပူနေရလင်းငါတို့စိတ်ပူမယ်လို့မထင်လို့နင်ဘလို့မှငါ့ဘောအကောင်းမမြင်နိုင်တော့ဘူးဆိုတာငါနားလေပါတယ်ခွန်းနာအဲ့ဒီတည်းနင်နဲ့ငါတို့အကောင်းဆုံးဖြစ်နိုင်မယ်လမ်းတစ်ခုငါရွေးချယ်ပြီးကဲလာအေးစီစကားပြောကြတာကျန်နေစီလွတ်လွတ်လပ်လပ်သွားလို့ရအောင်။ဒါလေ။နင်နဲ့ပတ်သက်ပြီးစိတ်မဆင်းရဲရအောင်။နင်ကကွာပြီးမှ။ဘာ?အဲ့ဒီကိစ္စမဖြစ်နိုင်ပါဘူးလို့ငါပြောပြီးပြီပဲ။အေးလေ။နင်ကငါ့ကိုကွာရမှာမဟုတ်ပဲ။ငါကနင်ကိုမပောင်းနိုင်ပါဘူးဆိုပြီးကွာရှင်းပေးလိုက်တာပဲ။ဖြစ်လာတဲ့ပြဿနာမှာလူကြီးတွေနဲ့ငါဖြစ်ရှင်းမယ်။နင်အတွက်ဘာအပြစ်မှမဖြစ်စေရအောင်။မဟုတ်သေးပါဘူးလူတို့ရဲ့။အခုတိုက်နေနေသွားလို့ဘာဖြစ်လို့လဲ။ခေါနာကိုကောင်းစားနာပဲ။နင်ကယောက်ျားလေးဆိုတော့လက်လွတ်စပယ်ပြောနိုင်တယ်လို့လက်လွတ်စပယ်လည်းတိတ်နေနိုင်တာပဲ။အခုငါတို့နေနေတာလူအတိုင်းဝိုင်းလူပဝင်ခြင်းမှာဆိုတာနင်မမေ့ပါနဲ့။လူတွေနဲ့နေ
လူတွေလိုက်နာကျင့်သုံးရမယ်လူမှုစည်းကမ်းတွေကိုလက်ခံရမှာပဲအေးနေငါ့ကိုလက်ထပ်ထားပေးမယ်နေရဲ့ဇနီးမယားတယောက်အဖြစ်ငါ့ကိုသဘောမထားတာဟုတ်ငါဘလို့မှမနေဘူးနေအပေါ်မှာလည်းဘလို့မှမဖြစ်ဘူးရပါတယ်ဒါပေမဲ့ငါနဲ့တရားဝင်လက်ထပ်ထားတဲ့ငါရဲ့လင်းယောက်ျားအဖြစ်စီးမဲ့ကမ်းမဲ့နေနေတာဟုတ်တော့ငါခွင့်မပြုနိုင်ဘူးကနော်ငါပါလေစီးကမ်းမဲ့နေလို့လေရဲတော့တာတော့သူ့အိမ်တော်နဲ့ယောက်ျားကြီးတောက်ကြလာဟေးလင်းလိုက်တော့အိမ်ပြန်မအိပ်တာတော့စောစောနေတော့ငါပြောပြီးပြီရုံးမှလုံများနေလာရုံးမှအိပ်တာမဟုတ်ဘူးပြီးစလို့ပြောလိုက်တာဒီမြန်နောက်ကြနေတာနဲ့တကယ်ကြီးအိပ်လိုက်တာဖုန်းဆက်ပြီးပြောရင်ရရတာနဲ့ပြောမိတာလားငါမှားပေါ့ဒါပေမဲ့မနေ့ပြန်လို့ဆိုအိပ်ပြန်လာဖို့ငါဆုံးဖြတ်ပြီးသားပါအဲ့ဒါကိုပြောတာမဟုတ်ဘူးဝန်းနာနေ့အတွက်ငါစိတ်ပူမိတာတော့အမှန်ပဲအချက်မူပြီးရမ်းမဲဖြစ်နေသလားကားပဲတိုင်နေသလားနေ့အတွက်ငါတကယ်စိတ်ပူမိတာပါนี่เอ็งโอเปียมไอ้เด็ดด้วยง่ามาอเป็ดตินได้ใส่ไม่ใช่หรอกคุณน่ะก็ง่าပြောแหละซี้แม่ก้านแม่สรอ่ะอะไรไม่ถูกหูดาเพียงบาเลยง่าบาซี้แม่ก้านแม่ผิดนี่ลูกนี่คิดสิว่าเข้าหยอกไปดิล่ะตรงนี้ก็หลอกหยอกไปကိုလည်းနဲ့ခင်စီသွားမလို့ပဲမလား။အဲ့ဒါနင်းစီမဲ့ကမ်းမဲ့နိုင်နာဖို့ဝနရဲ့။နင်ဟာငါရဲ့ကာမပိုင်တယောက်နေနဲ့ခင်စီကိုသွားတယ်။သွားလဲငါခွင့်မပြုဘူးလေ။ဒါမှနင်ကတားချင်ပါဘူးဝနရဲ့။အဲ့တော့နင်လည်းနင်သွားချင်တဲ့လမ်းတလမ်းကိုအများတကမြင်တာတင့်နေအောင်နင်စိတ်ရဲလက်ရဲသွားနိုင်အောင်နင့်ကိုငါကွာပေးမယ်လို့အဲ့ဒါကြောင့်ပြောတာပေါ့နင်ထင်တယ်လို့ခင်နေတာဘာမှမဖြစ်ဘူးဟာနင့်ကငါတဝင်တို့လို့ပြောနေတာမဟုတ်ဘူးနော်ဝန္နာနော်ခင်ကအများကြီးစောင့်ထိန်နိုင်တယ်အေးအဲ့ဒီတော့ခင်အတွက်လည်းမကောင်းနင့်အတွက်လည်းမကောင်းခင်ပါဝင်ချင်မှာနင်သွားနေလာနေတာကို तू ဘယ်လောက်ရှက်ရှာလဲအဲ့ဒါကိုနင်နည်းနည်းလေးမှမစဉ်းစားမိဘူးလားမိမရှိနေတဲ့ယောက်ျားတယောက်ရဲ့အငယ်အနောင်ဘဝမျိုးဘယ်မိန်းမမှရောက်ချင်မှာမဟုတ်ဘူးနင်ခင်ကိုချစ်တယ်ဆိုရင်ခင်အတွက်လေနည်းနည်းပါပါငဲ့ညာပြီးစဉ်းစားပေးဖို့ကောင်းတာပေါ့မနာရဲ့ဟုတ်တယ်နော်နော်အစားအဲ့လိုမစဉ်းစားမိခင်เฮ้งาซึ้งซามิเกะลุคุณน่ะนี่โกวาชิ้นเป้มเหลุပြောတာပေါ့မပေးနိုင်ဘူးလို့ငါလှုပ်ရက်ကိုရက်တန်းကရက်နေတယ်ဒါကငါกวาမပေးနိုင်အတိတ်နဲ့မရှိတာပဲဝန္နာနင်ငါ့ကိုกวาမပေးဘဲနဲ့တော့နင်ရဲ့လှုပ်ရက်တွေကိုငါဘယ်လိုမှခွင့်မပြုနိုင်ဘူးပြောပြီးပါဘကောกวาရှင်းတဲ့ပြဿနာငါနဲ့ငါဖေချားမအင်တန်ကြီးမားရဲ့ပေါက်ကွဲမှုတစ်ခုဖြစ်လာနိုင်တယ်လေငါတောင်းဝမှာလို့နင်ကိုပြောပြီးပြီမဖြစ်ပါဘူးနုံနုံရေအခုလိုပဲမွေးမသေးတော့မချို့နေသွားစမ်းအားလုံးအဆင်ပြေနေသားပဲအနေနဲ့ဝန်နာအရင်တော့ကရလိနုံနုံနဲ့မျောလင်းနေတဲ့နစ်စရာအချက်ကိုလေငါမမျောလင်းတော့ငါနေမှာအလုတ်သွားလို့တော့မယ်အလုတ်လည်းရှောက်ပြီးပြီဒါတော့နင်မကွာရှင်းမပေးဘူးကွာရှင်းမပေးဘူးဆိုတော့နင်ရဲ့အတိတ်ပဲမဲ့လို့ရတယ်ငါတားဆီးရလိမ့်မယ်ဘာနေနာငါနဲ့ခင်အချက်ကိုင်းလာအချက်ကိုင်းနေရဲ့ထင်တယ်အနိုင်ကျင့်နေရဲ့ထင်တယ်ငါခွင့်မပြုဘူးဖြစ်တဲ့နည်းနဲ့ကိုတားဆီးရလိမ့်မယ်ဖြစ်ပါမလားနုံနုံရဲ့ကြည်ကြည်ရကျင့်နေပါမလားနုံနုံတောင်းဝန်ယူပါတယ်ခင်အန်ဒီယူလည်းအားလုံးပြောပြပြီးဘာမှလည်းပြောပြပြီးခင်လိုက်ချင်ခေါ်သွားတဲ့အဲ့ကြောင့်နုံနုံကဆောင်းခေါ်တာခင်တခါလေးလိုက်ခဲ့တော့နော်Thank you.
ူတော်တို့ကဒီမှာနေမှာဆိုမှာတော့နူနူကနေမှာတောက်ဆံမှာသွားလို့မလို့ခင်အဲ့ဒါအိမ်မှာဖေးတို့မေတို့ပဲရှိတော့ခင်ကိုလုံးလို့လာခေါ်တာကိုဝနာနူနူနဲ့နိုင်တော့မပေါ်နော်ဘနာဒီမှာပဲနေခဲ့မှာခင်ဟင်ဘလို့ခင်ပါလာခဏသွားလာခင်ဒီခန်းထဲမှာအေးအေးဆေးဆေးနေနော်နူနူမခေါ်မချင်ထွက်မလာသေးဘူးအားလုံးမမလို့လည်းနူနူကြီးဘာမှမလုပ်ပါဘူးခင်ဗျခင်ခဏနေတည်ရပါဟမ်ဒီစဉ်နေခင်ဟင်ဘာလည်းမပေးနဲ့နော်ကျော့ခင်ဗျလည်းတော့ဘယ်ခေါ်တော့တာတော့ဘာနဲ့ချက်ညအောင်လို့ပြောစမ်းပါခင်ဗျကဘယ်မှာသွားထားလဲဟမ်ဖြည်းဖြည်းပေါ့ဝနာရေခိုင်းရမှာဒီစဉ်စီပေါ့နေခုခေစီရောက်ခဲ့ပြီပေါ့လေ။ဒါနဲ့ပဲမင်းအပြုတ်မှုတွေကိုရတန်းအရက်ပါတော့မယ်ဆို။ငါတခြားကိစ္စနဲ့တွားလာနုံနု။ခင်ရောတော့ဦးလေးကနေခေါ်သွားတယ်ပြောလို့လိုက်လာတာ။နုံခင်ကိုဘယ်လိုပို့လိုက်ပြီလဲ။ခင်မှာအပြစ်မရှိပါဘူးနုံတို့ရေ။အနိုင်မကျင့်ရပါဘူး။သူ့ဘာလို့သူနေပါစေ။ဖြည်းဖြည်းပေါ့ဝနာရေ။ခင်တနေရာမှာရှိပါလေ။ဘယ်မှာပြော။ဒီတော့မလုံးလို့လေခေါ်ပြီးတော့သူ့အိမ်ကိုပြန်ပို့ပေးရမှာပေါ့ဒါဆိုရင်အဲ့ဒီစာချုပ်ကိုတိတိကျကျဖတ်ကြည့်အဲ့ဒါ question ပြဆဲခြင်းစာချုပ်တွေပဲနေအဲ့ဒီမှာလက်မှတ်ထိုးလိုက်ခင်ရှိတဲ့နေရာမှာပြောမယ်ခင်နဲ့နေရှိခရီးကိုစိတ်ချမ်းသာစွာရှောက်လန်းလို့ရတယ်တော့ဘာမှအားနာကြမလို့ခွနာ။ဒီအဲ့ဒီစာချုပ်မှာတော့လက်မှတ်ထိုးလိုက်။ခင်ရှိတဲ့နေရာကိုငါကိုယ်ရောက်ပို့ပေးမယ်။အောက်ကစာချုပ်ကိုလည်းတေချာဖတ်ကြည့်လိုက်အောင်။နင်နဲ့ငါလက်ဖွဲ့ရထားတဲ့ဟောဒီအင်းကြီးကိုခင်နဲ့နင့်အတွက်အပြီးပိုင်လွှဲပြောင်းပေးတဲ့စာချုပ်သွားပြီဝန်တာ။အများနိုင်တဲ့အရာတစ်ခုကိုမပေးနိုင်တဲ့သူကြောက်စီရတယ်။မပေးတော့မှမညှို့လင့်တော့ပါဘူး။မချမ်းဝေးกว่าခဲ့ရတယ်။နင်တို့ချစ်တဲ့ဖေဟောကိုဝနာရေအဲ့ဒီအတွက်ဒီတော့အကားမချစ်ချစ်မြတ်တာနဲ့ဝီကွာရေတို့မဖြစ်ပြရစေနဲ့လို့အဆုတောင်းပါလေဟုတ်သွားတော့မယ်ခါရှက်ထားရဲ့ကြောင်းစီအမလုံးနေရနေအတွက်ငါအကောင်းဆုံးပြလုပ်ပေးခဲ့ပါလေငါပေါ်ချင်းနဲ့ပါတော့ဝနာမဟုတ်ဘူးနော်မဟုတ်ဘူးမင်းမှားသွားပြီငါခက်စီကိုသွားတာအဲ့ဒီရွေချက်နဲ့မဟုတ်ဘူးငါမှားခဲ့တာတွေအတွက်သွားတောင်းမှာမလို့တော့ဘီလုခင်ကိုတခြားချောက်ပေါ်မှာဆုံးလို့ငါလိုက်လာတာပြီးတော့နေရငါတော့မကြရှိလို့ဟာနုံနုံရဲ့ကျင်းတဲ့စိတ်နဲ့ထင်ရတယ်ရှောက်လို့ခဲ့ပြီ
ငါကငါပြန်စင်းစားကြည့်ပြီးအချက်ရခဲ့ပါလေနုံနုံရဲ့နင်းပေါ့အတိတ်ပဲမဲ့လောက်ရတဲ့အနံ့ယူပြီးနင်းစိတ်ကိုနှင်းဆဲခဲ့တဲ့ငါအပြစ်မူတွေတွေ့တွေ့ပြီးငါစိတ်မကောင်းဖြစ်ရပါလေနုံနုံနင်းရဲ့အသက်ကြီးပြီလေနင်းတော့မရင်ချက်ငါရဲ့အတွေ့ကမှားနေမှသိလို့နင်းမှလာပြီးတော့တောင်းမှန်တာပါနေနေကကွာရှင်းစရာမလိုတော့ဘူးနုံနုရှိတာလေတောင်းမှမလို့ပါ။ဟာ။ခွင့်တော့နော်နော်။စားစားကြရအောင်။ဘယ်နဲ့ပေါ်မှာမားခဲ့နေအားလုံးတို့။ငါတောင်းမှမှာပဲ။ဟာ။ခွင့်တော့နော်။နော်နော်နော新爺子呀了吧看表看背嘛嘞看我拿了尿水都多倒满呀看啦抓紧